င်းကိုကြော်လုံပြီးတကဘာလုံးကိုညှို့ယူဖမ်းဆားမယ်။ဝေါ်စကတ်တူမွေးဖွားလာနိုင်မယ်။အိမ်မက်စင်မြင့်မြန်မာနိုင်ငံတွင်အကြီးအကျယ်ဆုံးပြည်သူအများပါဝင်သည့် Audition Galaxy Star 2017အရှင်တပတ်ကအကောင်းဆုံး Galaxy Star ကိုခေါ်ထုတ်ပေးမယ်။ပထမအကြိမ်ဒါရိုက်ရုပ်သံထုတ်ရင်ရှင်တန်ခွဲရလဒ်ဘယ်ဝေါ်စကတ်ရောက်ချင်ဖို့အသက်ရွယ်နဲ့မဆိုင်ပါဘူး။ဖုန်းမိုက်တယ်မိုက်အဲမိုက်ကိုရီးယားပြန်လာပြီးတော့ပို့ပြီးတော့ကျိုးတက်လာတာသိကြပါပဲ။အဲရောက်ပေါင်းပြီးတော့အကြည့်တွေရတယ်သိလောက်တယ်။ရှုံးနေသွားသူကတော့လက်ရှိကြံရတဲ့လူဦးရေကတော့ရှစ်ခွဲ။ Winner တူရဲ့အတွက်ကတော့သူစည်းဝင်စက်သိန်းတစ်ထောင်Global Trend Music K-pop ကိုပူဇော်ပြုသည့် Top Producer မှထုတ်လုပ်သည့်ဖွယ်ဥထွက် Album ရောင်းချပြီးနောက် Celebrity K-pop အကြောဆုံးကျယ်ဝင်များသောရှက်နေနိုင်ပြီးအိမ်မက် Program The Show မှဖွယ်ဥထွက်စဉ်တွေတက်ရောက်နိုင်မှာဖြစ်ပါတယ်။ဒီနေ့ညတူရဲတော်ပလင်စီကိုနောက်ထပ်တလန်းနှိကပ်သွားရမယ်။ Top 5ရဲ့ Select တွေကတော့ဘသူတွေဖြစ်မလဲ။အဲ့ဒီအချိန်ပြင်းပြင်းနဲ့တိုင်ခွဲကအခုစတင်ပါပြီ။ပေါင်းတဲ့ခါကြောင့်ပါစေခင်ဗျာစိတ်တဒုက္ခကာယဒုက္ခနှစ်ဖြာဒုက္ခနဲ့ပြည့်စုံခါကြောင့်ပါစေမင်္ဂလာပါရှင်မင်္ဂလာပါကျွန်တော်ကောင်းတဲ့ဆုံးပါညီမလေးမင်္ဂလာပါကိုကြီးမင်္ဂလာပါညီမရောဆန်းသစ်လာဖြစ်ပါရဲ့ရှင်ဟုတ်ပြီဗျာကဲကျွန်တော်တို့ဒီနေရာမှာတကယ့်ကိုအချိန်ပေးပြီးတော့အားပေးကြတဲ့ဂုံတရီရှိလူကြီးမင်းများအားလုံးကိုလည်းနှုတ်ခွန်းဆက်သပါတယ်အဲဒါအပြင်ကျွန်တော်တို့အစီအစဉ်ကို Facebook ကနေ Dial Live ကြည့်နေတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျေးဇူးပြုမင်္ဂလာပါဆိုတော့ကျွန်တော်တို့ရဲ့ comment လေးအရင်ဆုံးစပြီးတော့တွေ့ချင်ပါတယ်ပြီးတော့ပထမဦးဆုံးပရိသတ်ကြီးကိုရဲရဲဝံ့ဝံ့တောင်းပန်ချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အစီအစဉ်ပုံစံလေးကိုကျွန်တော်တို့ကတစ်နှစ်နီးပါးလောက်ရှိပြီတင်ဆက်နေတာတိုးပေမဲ့ကျွန်တော်တို့ရဲ့အစီအစဉ်ကကိုရီးယားကမ်ပ်ကြမှာပို့ပြီးလူစိတ်ဝင်စားလာတာဖြစ်တဲ့အတွက်ထက်ကနေကြည့်လိုက်မယ်ဆိုရင်ဟာဘာတွေလဲဆိုတော့တစ်ခုတစ်မျိုးပုံစံဖြစ်သွားနိုင်ပါတယ်ပြောချင်တာကျွန်တော်တို့ရဲ့အစီအစဉ်တင်ဆက်တဲ့အခါမှာ theme လိုက်သွားတာဖြစ်ပါတယ်ခင်ဗျာကတ်တွန်း theme ဆိုရင်ကတ်တွန်းလိုကျွန်တော်တို့နေရမှာဖြစ်ပါတယ်ပြီးခဲ့တဲ့တစ်ခေါက်က live မှာ it's me ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ဟာယူတာပွင့်လင်းပြီးဖြတ်ကြွတကယ့်ကိုအားရပါရကြီးကျွန်တော်တို့ဧည့်သည်တော်များအားလုံးနဲ့အတူတူခံစားရအောင်ဆိုပြီးတော့ယူတာမှုယဉ်နိမှုကိုပေါ်ပြခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုကျွန်တော်တို့ရဲ့ဒီနေရာမှာဘာကြောင့်ကိုကိုတိုင်းယူတာမှုကိုပေါ်ပြတယ်ကိုကိုတိုင်းဒီလိုယဉ်နိမှုကိုပေါ်ပြလဲဆိုတော့ it's me ဆိုတဲ့ဒီ theme မှာကျွန်တော်တို့သွားတာဖြစ်ပါတယ်ပုံစံတွေအကုန်လုံးကြည့်လိုက်ပါလူငယ်တွေကျွန်တော်တို့အိမ်သားတွေကိုသွားပြီးတကားခောက်တာတို့ပြီးတော့အိမ်နေတာကိုသွားပြီးတော့လှမ်းနိုးတာတို့ကျွန်တော်နဲ့ဒီဘက်ကပြိုင်ပွဲဝင်နေတဲ့ဟာတငယ်ချင်းညီကိုလိုမျိုးတကယ်လည်းဟုတ်ပါတယ်တနီးပါးလောက်ခဲနေတဲ့တငယ်ချင်းတွေဖြစ်တဲ့တို့ကဒီနေရာမှာဂျင်းနေဒူဒူဆော့ပါဆုံးနဲ့တရန်ကိုညီကိုလိုဖြစ်နေဒါပေမဲ့အဲ့ဒါ it's me ဒီတစ်ခါကျွန်တော်တို့ပုံစံပြောင်းသွားပါပြီနောက်ထပ် thing နောက်ထပ်ခံစားမှုနောက်ထပ်အရာတာအသစ်ဘာတွေများထပ်ဖြစ်အောင်မလဲကျွန်တော်တို့ရဲ့အမျိုးမျိုးပြောင်းလဲလာတာတနည်းနီးပါးရှိပြီဖြစ်တဲ့အတွက်အရင်ဟိုးအရင်တည်းကနေအားပိနေတဲ့ပရိသတ်ကတော့နားလည်မယ်အခုပရိသတ်အသစ်တွေကိုလေးစားစွာဖြင့်ကျွန်တော်တို့ကိုနားလည်ပေးဖို့ကျွန်တော်မေတ္တာရက်ခံတောင်းပန်ခြင်းပါတယ်ဒါပေမဲ့စပိုင်းဆိုင်ရာချိုးရင်းချက်တွေလည်းရှိခဲ့ပါတယ်အဲ့အတွက်လည်းတောင်းပန်ပါတယ်ခင်ဗျာကျွန်တော်မြန်မာလူမျိုးတွေဟာအင်မတန်မှကျွန်တော်မုဒိတာတရားရှိပါတယ်ပြီးတော့တောင်းပန်ခွင့်လွှတ်ပေးပါနော်စိတ်မဆိုးကြီးဟုတ်ကဲ့ပါရှင်ညီမတို့ရဲ့ Galaxy Star စီစဉ်ရဆလို့ရှိရင်ဒီစကရေကနေအခုချိန်ထိကိုမိသားစုပုံစံမျိုးနဲ့တွားနေတဲ့အစီအစဉ်မျိုးပဲဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ Title Sponsor Mobile Brand War Number 1 Samsung Galaxy နဲ့ Main Sponsor Oriduru ကအတူပူးပေါင်းတင်ဆက်တဲ့ Galaxy Star 2017မှာဖြစ်ပါရဲ့ရှင်ဟုတ်ပြီဗျာကျွန်တော်နှစ်ယောက်လေတံတရားစလုံးဝပြောင်းသွားပါပြီဟုတ်ပြီဗျာကဲဒါကျွန်တော်တို့နောက်တစ်ပတ်ကြာရင်လည်းဘယ်လိုမျိုးပြောင်းမလဲဆိုတာစိတ်ဝင်စားကြပါခင်ဗျာကျေးဇူးတင်ပါတယ်အချိန်ပေးတဲ့အတွက်အထူးသဖြင့်ကျွန်တော်တို့က script နဲ့သွားတာဖြစ်တဲ့အတွက်ဒီဇန်ညွန်တိုင်းအတိအကျစာတန်းတွေပါထိုးရတာဖြစ်တဲ့အတွက်ဒါလေးကိုတော့စကားအပူပြောခြင်းရှင်းပြခြင်းမဖြစ်နိုင်တာဖြစ်တဲ့အတွက်ဒါလေးကိုတော့နားလည်ပေးပါခင်ဗျာကဲအဲ့တော့ကျွန်တော်တို့ဒီနေရာမှာ dream league ကိုရောက်ရှိနေပြီဖြစ်ပါတယ်ခင်ဗျာ
โอเคပါရှင် Glassy Star Season ဆိုလို့ရှင်ချစ်ပရိသတ်ကြီးရဲ့ချစ်ခင်လက်ခံအားပေးမှုကိုတခဲနဲ့ရရှိတာပြီပဲဖြစ်ပါတယ်။ဒါရယုတ်တန်ထုံးလေးချင်းအတွင်းမှာပြုလုပ်ခဲ့တဲ့ဒီ Oridu SMS Voting ဟာပြီးခဲ့တဲ့တစ်ပတ်မှာဆိုလို့ရှင်အဲယုတ်တန်ထုံးလေးချင်းအတွင်းမှာပဲ6,400ကျော်တော့ရရှိခဲ့တယ်လို့ဆိုပါရှင်တကယ်ကိုရမ်းများပြတဲ့အရေးအတွက်ဖြစ်ပါတယ်။ Facebook ကပရိသတ်ကြီးတို့လက်ခုပ်တန်လေးဒီကအားပေးတန်လေးလှုပ်အောင်ကြက်ကြက်လေးလှုပ်အောင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီနေ့မှာလည်းပရိသတ်ကြီးအင်မတန်မှချစ်စရာကောင်းပါတယ်ဟုတ်ပါတယ်ဒီနေ့မှာလည်းအဲ့ဒီမဲအယူအတွက်ထပ်ပို့ပြီးတော့တာလုံပြီးတော့မဲတွေပေးလိမ့်မယ်လို့မျှော်လင့်မိပါတယ်ဟုတ်ပါတယ်ခင်ဗျာ Facebook ပရိသတ်ကြီးလည်းရှိပါတယ်ကျွန်တော်တို့က Facebook ကိုအားပေးနေနေဒီမှာကျွန်တော်တို့ SMS တွေလည်းပို့နေတယ်ပရိသတ်အင်မတန်မှကျွန်တော်ဖုန်းပေးတွေအကုန်ခံပြီးတော့ပေးနေရဖြစ်တဲ့အတွက်ဒါလေးစားဖို့ကောင်းပါတယ်ပြီးတော့ရှိပါသေးရဲ့ဒီ Glassy Star ရဲ့ဒါရရုပ်တံထုံးလင်းမှုကို Facebook ကနေတစင်လဲကြည့်ရှုလို့ရပါတယ်အဲ့ဒီကြည့်ရှုမှုနှောင်းဟာဆိုလို့ရှိရင်ညီမတို့ဒီ Facebook မှာစစ်တမ်းကောက်လိုက်တဲ့အခါမှာနံပါတ်1နေရာမှာရှိနေရလို့ဆိုပါတယ်ရှင်ဟူဒါကြောင့်အားပေးကြည့်ရှုရဲ့ပရိသတ်ကြီးတဦးတယောက်ချင်းစီတိုင်းကိုအကျေစုအထူးဝင်တရှိပါတယ်။အမှန်တိုင်းပြောရင်လူစိတ်ဝင်စားအောင်ကျွန်တော်တို့ကိုယ့်ရုပ်ကာယတွေလုပ်ခဲ့မိပါတယ်။အောက်မှန်ပါတယ်ခင်ဗျာ။တောက်မှန်ပါရှင်။ဘာပဲပြောကျွန်တော်တို့အစီအစဉ်ကအသစ်ဖြစ်တဲ့အတွက်အဲ့လိုမျိုးမဖောက်ရင်မပေါက်ပါဘူး။ကဲအဲ့တော့ကျွန်တော်တို့အားလုံးခင်ဗျာအခုဆိုရင်ပုံမှန်တိုင်းလဲပတ်သွားပြီဖြစ်ပါတယ်။ဒီ theme ကဘလောက်တောင်ကျွန်တော်တို့လိုချင်တဲ့ပုံစံမျိုးဖြစ်မလဲပေါ့လို့ပရိသတ်ကြီးအတူတူလိုက်ပြီးတော့စီးမျောခံစားကြည့်ရှုပေးပါအောင်ခင်ဗျာ။ကဲအဲ့ဒါတော့များအားလုံးပဲခင်ဗျာကျွန်တော်တို့ရဲ့ Galaxy Star ကိုနားလည်သွားပြီဆိုရင်ဒီကျွန်တော်တို့ရဲ့ထူးခြားတဲ့အစီအစဉ်လေးစနစ်တကျတဲ့ပုံစံလေးတွေအစောကြီးရကြိုတင်ပြင်ဆင်ထားမှုကိုအတိအမှတ်ပြုပေးပါခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာအင်မတန်မှစေတနာအရင်ခံပြီးတော့ကျွန်တော်တို့နဲ့အတူတူအချိန်နဲ့အများကြီးပုံဆုံးပေးတဲ့လေးစားရပါတော့အကဲဖြတ်တိုင်လူကြီးမင်းများနဲ့ကျွန်တော်ဧည့်သည်များအားလုံးကိုလေးစားစွာဖြင့်မိတ်ဆက်ပေးပါမယ်ခင်ဗျာပေါ့ပွဲအပြင်းနဲ့ live နဲ့စင်မြင့်တစ်ခုလုံးကိုလှက်ကိုင်းနိုင်ခဲ့တဲ့မြန်မာနိုင်ငံကိုစားပြုအမျိုးသမီးရော့ကာစုံသင်းပါဒေဗကင်းရဲ့အရေးချင်းနဲ့မြန်မာနိုင်ငံ hip hop trend ကိုကိုစားပြုတဲ့ဂျေးလီခံစားသဝင်မှုအကောင်းချင်းနဲ့ပေါက်ကွဲထွက်မတဲ့ stage manner မြန်မာနိုင်ငံကိုကိုစားပြုတဲ့ဖြူဖြူကြသိမ့်မြန်မာနိုင်ငံမှာမွေးထုတ်ပေးလိုက်တဲ့ guitar permission singer and songwriter ဟုတ်ကဲ့မြန်မာနိုင်ငံ pop local ရဲ့ legend ဒီသူအားလုံးချီးမြှင့်လို့ရသည်ဆွဲဆောင်ရ entertainer great မြန်မာနိုင်ငံ audition သမိုင်းကြောင်းတစ်လျှောက်အားအကောင်းဆုံးအကဲဖြတ်ဒိုင်လူကြီးမင်းများကသူတကွရှုနေမှာဖြစ်ပါလိမ့်ကျန်လေကြိုးစားပါရခင်ဗျာကျေးဇူးပါရှင် okay ကျွန်တော်ရဲ့အစီအစဉ်မှာဒါစီကံကတော့တော်တော်များများတည်ပြီးလို့ထင်ပါတယ်အဲ့ဒါကတော့ဒိုင်းလူကြီးတွေရဲ့အကဲဖြတ်နှုံးသားဟာကျွန်တော်တို့ရဲ့ညီငယ်ညီမငယ်များအတွက်50ရာခိုင်နှုန်းသက်ဆိုင်ပါတယ်ခင်ဗျာအဲ့ဒီအတွက်ဟိုတော်တော်ကိုနော်ညီခုံစရာလည်းကောင်းပါတယ်အဲ့ဒီအတွက်ဘယ်လိုမျိုးသုံးသပ်ပြီးတော့ဘယ်လိုမျိုးအမှတ်တွေပေးမလဲဆိုတာပရိသတ်ကြီးသိချင်ပါပေါ့နော်အဲ့တော့လေးစားစွာဖြင့်ဗျာကျွန်တော်တို့ရဲ့ဒိုင်းလူကြီးမင်းဖြစ်တဲ့ကိုဂရဟမ်ကိုကျွန်တော်သုံးသပ်စကားလေးမာစကားလေးပြောကြားပေးပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်အနေနဲ့ခတ်တူတူလေးပဲပြောပါမယ်အချိန်မရှိတော့ကျွန်တော်တို့ဒန်လူကြီး9ရောက်ရဲ့ဆုံးဖြတ်ပိုင်ခွင့်ကတော့50ရာခိုင်နှုန်းမှာရှိပါတယ်ဆိုတော့ကျန်တဲ့40ရာခိုင်နှုန်းကပရိသတ်ရဲ့လက်ထဲမှာရှိပါတယ်အဲ့ဒါကိုပရိသတ်ကိုတစ်ချက်အတိပြန်ပေးချင်တာပါဆိုတော့10ရာခိုင်နှုန်းကတော့ pre voting ဖြစ်ပါတယ်ဆိုတော့ကိုယ်ကြိုက်နေသက်တဲ့အနုပညာရှင်ကိုကိုကဝန်းရံပေးဖို့အတွက်ကျွန်တော်ပရိသတ်ကြီးကိုမေတ္တာခံချင်ပါတယ်ဒါမဲ့ကျွန်တော်အနေနဲ့ကတော့တကယ်အဆင်ရှိပြီးတော့ကျွန်တော်တို့ရဲ့ပထမဆုံးစီစဉ် Galaxy Star မှာကိုစားပြုမဲ့ War Star ဖြစ်နိုင်တဲ့အရေးချင်းရှိတဲ့သူမျိုးကိုပို့ပြီးတော့ Vote လုပ်ပေးစေချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါမဆုံတင်ပါမင်္ဂလာပါမင်္ဂလာပါညီမမမဆုံတင်အနေနဲ့ရောဒီနေ့ဖြင်းပြိုင်မဲ့ top 8အပေါ်မှာဘယ်လောက်ထိညွန်မန်းထားပါသလဲဘယ်လိုမျိုးမမစဉ်းစားထားသလဲပေါ့တို့အတွက်ဟုတ်ကဲ့အားလုံးကလည်းအရေးချင်းတွေကိုတွေးမြင်ကြမှာဖြစ်ပါတယ်အရေးချင်းတွေတစ်ဖြည်းဖြည်းချင်းထူးချွန်ထက်မြက်တဲ့လူတွေကခွဲထွက်လာတာဖြစ်တဲ့အတွက်တယောက်နဲ့တယောက်ကစာရွက်တရွက်စာလေးကွာဟာချက်ရှိအောင်မှအဲ့ဒါအနိုင်ရှုံးဆုံးဖြတ်ပေးမှာဖြစ်ပါတယ်အရာအားလုံးထက်အရေးကြီးဆုံးကတော့
ဆင်းမြင့်ပေါ်မှာအာယုံစူးဆိုင်မှုအဲ့ဒါအားကောင်းတဲ့သူကတော့ဒီဘွဲမှာအနိုင်ရသွားမယ်လို့မဆုံးသင့်ထင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မှာโอเคခင်ဗျာဒီတစ်ခါတော့ကိုဂျေးမီပါခင်ဗျာကိုဂျေးမီကကျွန်တော်တို့ရဲ့ပြိုင်ပွဲဝင်နေတဲ့အဲဆင်နောက်မှာလဲစိတ်သက်ခွန်အားတွေအများကြီးကိုလာပြီးတော့ပေးခဲ့ပါတယ်အဲ့တို့လဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ဒီညီငယ်ညီမငယ်လေးတွေရဲ့ရင်ခုန်နေတဲ့ပရိသတ်ကြီးနဲ့တွေ့ရမှာစိတ်လူရှားနေတဲ့မှုကိုเนาะကိုချင်းမီရဲ့ပြောတဲ့စကားလေးတွေကသူတို့တကယ်ကိုအားဖြစ်တာကိုတွေ့ရပါတယ်။ဟုတ်ကဲ့စကားလေးပြောပြပေးပါအောင်ခင်ဗျာ။ဘွေပူပူပြီးတော့ serious ဖြစ်လာပြီ။ဒီနေ့ပြန်ရမယ်เนาะရှေ့ရောက်အတွက်ကတော့နည်းနည်းစားမယ်။အဲ့တော့ကျွန်တော်ညီတွေညီမတွေ ready ဖြစ်ဖို့လဲမျှော်လင့်နေready ဖြစ်နေပြီလို့လည်းအပြည့်ဝယုံကြည်တယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရှင်အင်မတန်မှပွင့်လင်းပြတ်သားတဲ့အဲကျွန်တော်တို့လူငယ်တွေရဲ့နော်တကယ်ကိုဟိုပြောဆိုတဲ့ပုံစံမျိုးမှာစနစ်တကျလေးနော်သုံးသပ်ပြသွားတာဖြစ်ပါတယ်ခင်ဗျာကဲအဲ့တော့နောက်ထပ်တစ်ယောက်မလေးဟုတ်ကဲ့ပါမဖြူမင်္ဂလာပါရှင်မင်္ဂလာပါစန္ဒလာဟောမမရန်လာနေပါတယ်ကျေးဇူးပါညီမလေးမမဒီနေ့ပေါ်မှာရောဒီပြိုင်ပွဲဝင်နေပေါ်မှာမမဘယ်လောက်ထိဘယ်လိုမျိုးလေးအကဲဖြတ်သွားမလဲဆိုတာသိချင်ပါတယ်ဖြူဖြူကတော့ဒီကလေးတွေအကုန်လုံး finalist တွေဖြစ်လာခဲ့ကြကြတဲ့ကိုကသူတို့မှာကဘာကျော်ဖြစ်ဖို့အတွက်မတူညီတဲ့အခြေသွေးတွေရှိကြတယ်လို့ယုံကြည်တယ်သူတို့တွေကဘသူပဲကဘာကျော်ဖြစ်သွားဖြစ်သွားဖြူဖြူဘက်ကတော့ချိန်နဲ့တယ်ဘာလို့ဆိုတယောက်ချင်းစီမှာမတူတဲ့အရေးအသွေးတွေရှိနေတယ်။ကဘာကျော်အောင်ပြုစုပြောင်းထောင်ပေးလို့ရတဲ့အရေးအသွေးတွေရှိနေလို့ပါ။အဲ့တော့ဖြူဖြူတို့ကတော့ကိုပိုင်နဲ့90ရာခိုင်နှုန်းမှာနီးစနစ်ကြကြနဲ့အမှတ်ပေးသွားကြမယ်။ပရိသတ်ကြီးကကိုလက်ထဲမှာရှိတဲ့90ရာခိုင်နှုန်းကိုကိုကဘာကျော်ဖြစ်စေခြင်းနဲ့ကိုဝန်းရံလိုတဲ့အမှုပညာရှင်လေးစီမှာပုံအောပေးလိုက်ကြပါလို့ဖြူဖြူကထပ်ပြီးတော့မြစ်တာရက်ခံခြင်းပါတယ်။ကျေးဇူးပါ။ကျေးဇူးတင်ပါရှင်။ကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီတစ်ခါကျရင်ကိုပိုင်ရေးထားတဲ့အုံကျုံသချင်းတွေလည်းပါဝင်ပြီးဆိုမယ်လို့ကြားပါတယ်အဲ့အတွက်ဒီနေရာမှာလည်းကျွန်တော်တို့ရဲ့တိုင်လူကြီးမြင့်နေမှာကိုတိုင်းเนาะတည်ရေးလဲလုပ်တယ်ပြီးတော့ဒီ music နဲ့ပတ်သက်ပြီးတော့အရသာကိုတော်တော်ကိုဘယ်လိုမျိုးဘယ်နေရာမှာအားဆိုင်ထားလဲဆိုတာသိတာပေါ့နော်အဲ့ဒီတဲမှာမှလေးစားရပါတော့တိုင်လူကြီးမြင့်ကိုဖို့ကခင်ဗျာအဲကျွန်တော်တို့ကိုလည်းသုံးသပ်စကားလေးစပြီးတော့ပြောကြပေးပါခင်ဗျာကျွန်တော်အဲ့အတွက်အရန်စိတ်ဝင်စားပါတယ်နောက်တစ်ခုကျွန်တော်ပြောချင်တာလေးတစ်ခုကနံပါတ်1ဖြစ်ဖို့အရေးကြီးဆုံးမဟုတ်ဘူးဆိုတာကိုပြောချင်ပါတယ်နံပါတ်1ဖြစ်ဖို့ထက်အကောင်းမွန်ဆုံးစူးစမ်းလှုပ်ဆောင်နိုင်မှုကပိုပြီးတော့အရေးပါတယ်လို့ကျွန်တော်တော့အဲ့လိုပဲယုံကြည်ထားပါတယ်ဆိုတော့ပြိုင်ပွဲဝင်နေအားလုံးကိုလည်းပြိုင်ပွဲဝင်နေတယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲဖြောပြေးတင်ဆက်တယ်ဆိုတဲ့ပုံစံမျိုးကျွန်တော်မြင်ချင်းပါတယ်။နောက်ပြီးတော့နားထောင်နေတဲ့ကျွန်တော်တို့အပါအဝင်ပရိသတ်များအားလုံးကိုသူတို့ရဲ့ရင်ပတ်ထဲကိုဘလို့ပုံစံမျိုးနဲ့ပဲပြစ်ပြစ်ထိအောင်ပြစ်ပါလို့ပြောချင်ပါတယ်။ကျေးဇူးများတင်ပါရှင်။ဟုတ်ကဲ့ခင်ဗျာ။အထူးသဖြင့်တော့ကျွန်တော်တို့အားပေးနေတဲ့ပရိသတ်ကြီးကဂယုဏတရားကိုရှေ့ထားပြီးတော့အားပေးနေတာပါ။အဲ့တော့ညီငယ်ညီမငယ်လေးတွေဒီလိုမျိုးနောင်လာမယ့်တော့မျိုးဆက်အစ်စ်တွေကိုအခုလိုမျိုးအားပေးမှုကြောင့်ဒါပရိသတ်ယက်တီမာတာအခုလိုမျိုးကျွန်တော်တို့တော်တော်ကိုဒါအားလုံးဝါစတာဖြစ်ဖို့အတွက်ပို့ဂုဏ်ယူစရာဖြစ်မှာပါဟုတ်ပါတယ်အဲ့အတွက်တိုင်လူကြီးမင်းများရဲ့စကားများလည်းခွန်အားဖြစ်စေပါတယ်ဟိုဆင်းနောက်မှာတို့တော်တော်ကိုပျော်နေလောက်ပါပြီဗျာနော်ကိုကြီးစကားမဆက်တစ်ခုပြောချင်ပါတယ်ဟေးပြောပါဦးတိုင်လူကြီးကြီးလည်းအရန်ကိုဒီနေ့မှာကိုဖိုကာတို့ကိုဂရီဟန်တို့ကိုကြီးမီတို့ဆိုလို့ရှိရင်တကယ်ကိုခန့်နေပါတယ်မဖြူနဲ့မဆုံသင်းပါဆိုလည်းအရန်ကိုချောနေပါတယ်မြန်မာလေးရောချောနေပါတယ်အဲအဓိကမြှောက်ပြောနေတာမဟုတ်ဘူးတကယ်ပါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ theme ကပြီးခဲ့တဲ့တစ်ခေါက်ကကျတော့အရန်ကိုခစ်ဆန်သောရင်နီသောလူငယ်ဆန်သောဘက်ကိုသွားပါတယ်အခုလုံးဝပုံစံပြောင်းသွားပါပြီအဲ့တော့လဲလင်းလင်းမိတ်ကပ်အာတစ်စ်ကိုကျေးဇူးတင်ပါတယ်ခင်ဗျာကဲပါရှင်ကဲဒါဆိုရင်ကျွန်တော်တို့အဲ့တော်များအားလုံးပဲအချိန်အတိုင်းတာရကျွန်တော်တို့ထပ်ပြီးတော့အချိန်ဆွဲတော့ပါဘူးပြပြတသားနဲ့ပရိသတ်များအားလုံးမြင်ကျင်ကြတာကတော့top 8ဒီပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါရှင်ဒီနေ့မှလည်းဘလို့အစွမ်းပြမှုတွေနဲ့တင်ဆက်ပေးမလဲဆိုတော့အားလုံးပဲအားပေးကြအောင်လားရှင်ကဲလက်ကုတ်တန်ကြဲကြီးနဲ့ကြိုးသွားအောင်တော့နေမီအိမ်ဆောအစင်းမို့
ကျွန်တော်တို့2500လေးကမှ10ခွဲဆိုတော့ရှင်ပြိုင်မှုနေရာကို9ပိုင်းခဲ့တဲ့ Top 8ဖြစ်ပါတယ်ဟုတ်ပါတယ်ပြီးခဲ့တဲ့အပတ်ချိန်နဲ့ရှင်ပြိုင်ပွဲကနေရှင်တန်ချင်ရပြီးဒုတိယအကြိမ်မြောက် Dream League ကိုတက်ရောက်လာတဲ့ဒီ Top 8အတွက်နောက်တစ်တစ်ခါဂုဏ်ပြုလက်ခုပ်တန်နေနဲ့ချီးမြှင့်ပေးပါအောင်ရှင်အားပေးကြတဲ့ပရိသတ်များတူးချင်းစီကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါရှင်တကယ်တခဲနဲ့အားပေးခြင်းခံရတဲ့အတွက်တကယ်ဝမ်းသာပါတယ်ဟုတ်ပြီဗျာကဲပရိသတ်များအားလုံးခင်ဗျာဒီကညီငယ်ညီမငယ်တွေအားလုံးဟာအရေးချင်းကိုသိရှိကြတယ်ဆိုတာအားလုံးသိပြီးသားပါအဲကျွန်တော်တို့ရဲ့ဒီကနေ့အစီအစဉ်တစ်ခုလုံးရဲ့ theme ကတော့ဘယ်လိုမျိုးဖြစ်မလဲဆိုတာမကြခင်ကြေညာပါမယ်အဲဒါပေမဲ့ညီငယ်ညီမငယ်လေးတွေရဲ့အဝေးစားတော့ကျွန်တော်တို့မပြောင်းဝင်မဲ့သူတို့ဆိုမဲ့တခြင်းကတော့ပုံစံပြောင်းသွားပါလိမ့်မယ်ခင်ဗျာကဲဒါဆိုရင်ကျွန်တော်တို့ဒီနေရာမှာစီကန်းကတော့ဒီနေ့မလုပ်မလဲပေါ့နော် Galaxy Star ဒုတိယအကြိမ်မြောက်အခုလို live မှာမကြခင်ကျွန်တော်တို့ရဲ့ live ပြီးဆုံးသွားပြီအားလုံးတင်ဆက်မှုတွေပြီးသွားပြီဆိုရင်ကြေညာမှာကတော့စုစုပေါင်း3ဘွဲ့ကိုထုတ်ပယ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါရဲ့ရှင်ဒီနေ့ကတော့ top 8ထဲကမှ top 5ကိုရွေးထုတ်မယ် competition ပဲဖြစ်ပါတယ်ထုတ်ပယ်ခင်ရသူကိုတော့ဘယ်လိုပုံစံမျိုးနဲ့ဆုံးဖြတ်သွားမလဲဆိုတာကိုကြီးရတစ်ချက်လောက်ရှင်းပြပေးပါဟုတ်ကဲ့ခင်ဗျာကျွန်တော်တို့ပြီးခဲ့တဲ့တစ်ခေါက်ကလိုပါပဲ Facebook booking ကတော့ 10% ဖြစ်ပါတယ်အဲ့တော့ Facebook ကပရိသတ်ကြီးအားလုံးကျေးဇူးတင်ပါတယ်အတန်နိုင်ဆုံးကျွန်တော်တို့နဲ့အတူတူအချိန်တွေကုန်ဆုံးပေးတဲ့အတွက်ပါခင်ဗျာဒါအပြင်ကျွန်တော်တို့အကဲဖြတ်ဒိုင်လူကြီးမင်းများရဲ့အမှတ်က50ရာခိုင်နှုန်းပါဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီနေရာမှာရုပ်တံကြီးပရိသတ်အားလုံးပဲဖြစ်ဖြစ်ကျွန်တော်တို့အားပေးနေတဲ့ပရိသတ်များအားလုံးတူဦးတယောက်ချင်းစီအားလုံးဟာ Oridu SMS voting 40ရာခိုင်နှုန်းနဲ့ကိုကြိုက်နှစ်သက်ရာကျွန်တော်ရဲ့ပြိုင်ပွဲဝင်ကိုအားပေးလို့လည်းရပါတယ်ဒါပေမဲ့အားလုံးပေါင်းလက်မှာအနည်းဆုံး3ဘွဲကတော့ထုတ်ပယ်ခံရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ရှင်တကယ်လို့အရေးချင်းရှိတဲ့ top 8 လုံးကိုနောက်ဆုံးထိခေါ်သွားကြမှာရယ်ဒါပေမဲ့လည်းဒီနေ့မှာတော့3ဖွဲ့ကိုထုတ်ပြန်มาဖြစ်ပါတယ်ကဲအားဆိုလို့ရှင်တော့အရင်ဆုံး 10% ပေါ့နော်ဆယ်ရာခိုင်နှုန်းပါဝင်နေတဲ့ Facebook voting ရလက်ကိုကြီးညာပေးကြမှာရှင်အဆင့်8ကနေစတင်ပြီးတော့ကြီးညာပေးပါမယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ Facebook ပရိသတ်များကျေးဇူးကြောင့်ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေဟာအဆင့်အတီးတီးရပ်တည်ခဲ့ရတာဖြစ်ပါတယ်ခင်ဗျာအဆင့်8ဟန်နီထုံးဝေဖြစ်ပါတယ်အစင်ခုနှစ်နေရာမှာတော့မာကိုဖြစ်ပါတယ်ရှင်အစင်ချောက်နေရာမှာတော့အဲလီယန်စ်ဖြစ်ပါတယ်အစင်ငါနေရာမှာတော့နေမင်းအိမ်ဖြစ်ပါတယ်ရှင်ဒီလူချင်းမင်းတွေကတော့အစင်ကျွန်တော်တို့အနေဘိုင်းကိုရောက်နေတာဖြစ်တဲ့အတွက် Facebook ကသူတို့ရဲ့ fan တွေခင်ဗျာနည်းနည်းလေးပို့ပြီးတော့အချိန်လေးပေးပါလို့အားပေးမှုလေးပို့ပြီးအချိန်မြင့်ပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အဆင့်လေးနေရာမှာကတော့ key အဆင့်5နေရာမှာကတော့အဆင့်3နေရာမှာကတော့ Latin Thai အဆင့်2နေရာမှာကတော့John Tanga Now so အဆင့်တက်ကိုတော့ So a same ဘယ်လိုပဲဖြစ်ဖြစ် So a same နဲ့ John Tanga ကိုအားရပါရည်ဒီနေရာမှာအသာချက်တင်နေတွေ့ရဖြစ်တဲ့တော့ဝမ်းသာပါတယ်ဒါပေမဲ့တတိလွတ်သွားလို့မဖြစ်ဘူးခင်ဗျဘာလို့လဲတော့တခြား60ရာခိုင်နှုန်းသောစိတ်လှရှားစရာတွေကြံသေးတာဖြစ်တဲ့အတွက်အဲ့တော့ညီလေးတွေစူးစမ်းပါဟုတ်ကဲ့ပါရှင်အထူးဖြင့်ရုပ်တန်ကြီးပြည်သက်ကြီးကပေးဖို့မယ် Oridu SMS voting ကတကယ်ကိုရေးကြည့်ပါတယ်။ဘာလို့လဲဆိုတော့သူက40ရာခိုင်နှုန်းတော့ပေါင်းထည့်မှဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။နောက်ပြီးတော့ဒီ40ရာခိုင်နှုန်းဟာဆိုလို့ရှိရင်လည်းအဆင့်အပြောင်းလဲသတ်မှတ်ရမှာတကယ်ကိုအရေးပါပါတယ်ရှင်။ဟုတ်ပါတယ်ခင်ဗျာဒီမှာကျွန်တော်တို့ Top 8တွေရဲ့ကန်တရားကိုဒါအဆုံးဖြတ်ပေးမယ် Oridu SMS voting ပေါ့နော်။အဲ့ဒီခါမှာကျွန်တော်တို့ Oridu SIM card နဲ့ပဲ voting ပေးလို့ရတာဖြစ်ပါတယ်။ဒါလေးကိုတော့ကျေးဇူးပြု၍လက်ခံပေးပါခင်ဗျာပြီးတော့စိန်ခေါ်သူတူဦးချင်းစီရဲ့ voting number ကိုကျွန်တော်တို့ထပ်ပြီးတော့เนาะပြီးခဲ့တဲ့တစ်ခေါက်ကတော့ကြီးညာပြီးသားထပ်ပြီးတော့ကျွန်တော်တို့ကြီးညာပေးပါဦးမယ်ခင်ဗျာရင်းဆုံး Y group
aliens ကိုအားပေးချစ်ခင်ကြတဲ့ပရိသတ်ကြီးက number 2 aliens number 2ဖြစ်ပါတယ်မာကိုကိုအားပေးရဆိုရင် number 4 မာကို number 4ဖြစ်ပါတယ်ရှင်ဂျွန်တန်ကာကိုအားပေးရဆိုရင် number 5 ဂျွန်တန်ကာ number 5ဖြစ်ပါတယ်ဆောအစေမှုကိုအားပေးရဆိုရင် number 6ဖြစ်ပါတယ်ဆောအစေမှု number 6ဖြစ်ပါတယ်Honey Tonway ကိုအားပေးရဆိုရင် number 7 Honey Tonway number 7ဖြစ်ပါတယ်ရှင် Laden Tai ကိုအားပေးရဆိုရင် number 8ဖြစ်ပါတယ် Laden Tai number 8ဖြစ်ပါတယ် Key ကိုအားပေးရဆိုရင် number 9 Key number 9ဖြစ်ပါတယ်ရှင်နေမင်းအိမ်ကိုအားပေးမယ်ဆိုရင် number 10ဖြစ်ပါတယ်နေမင်းအိမ် number 10ဖြစ်ပါတယ်ပြပြကျွန်တော်တို့ message တစ်စောင်လေးပဲဖြစ်ဖြစ်အားပေးတဲ့ပရိသတ်များအားလုံးကိုအားလုံးရဲ့ကိုစားကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီလိုမျိုးအားပေးခြင်းနဲ့ဖုန်းလုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ပြိုင်ပွဲဝင်ရဲ့နံပါတ်တစ်လုံးလေးကိုဒီ SMS မှာရိုက်ထည့်ပြီးတော့ Oridu SIM card နံပါတ်နဲ့ပဲပို့ရမှာဖြစ်ပါတယ်။နံပါတ်ကတော့9900စီကို message ပို့ရမှာပဲဖြစ်ပါရှင်။အဲ့လိုချစ်ပရိသတ်ကြီးကပေးပို့ထားတဲ့ message တွေရဲ့ရရှိထားတဲ့အကျိုးမြတ်တီးတဲကမှညီမတို့ကတော့ဒီလိုမျိုးအကူအညီလိုအပ်နေတဲ့သူတွေကိုလှူဒန်းပေးသွားမှာပဲဖြစ်ပါတယ်ရှင်။ဟုတ်ပြီပြလေးစားပါတော့ဧဒရမအားလုံးကိုတိုင်းလူကြီးများအားလုံးကို Facebook မှာအားပေးနေပရိသတ်များ TV ဖန်သားများပရိသတ်များဒီမှာအားပေးနေပရိသတ်များအားလုံးခင်ဗျာကျွန်တော်ရဲ့တယောက်ချင်းစီကျေးဇူးရှင်နိုင်အားလုံးကျွန်တော်တို့ဒီနေ့ပြိုင်ပွဲမှာအရန်အရေးပါသောပရိသတ်ကြီးရဲ့ SMS voting စတင်ပါပြီခင်ဗျာ။ဒါဆိုရင်တော့ဒီနေ့ top 8ကရှင်ပြိုင်မဲ့ mission ကဘာဖြစ်မလဲဆိုတော့ကြည့်လိုက်ရအောင်ဂလီဒီယာနဲ့အားပေးပါမယ် Oh my God be inside you Don't you touch it in my dream My love you see နာမကျန်းဖြစ်နေတဲ့ညီမရဲ့အမေနဲ့ထာဝရမခွဲရရင်ကောင်းမယ်။ပျော်ရွှင်စရာပြည့်နေတဲ့မိသားစုလေအနာဂတ်ရဲ့အိမ်မအတွက်ကြိုးစားနေတဲ့အခုချိန်ရဲ့ကျွန်တော်ဘလို့ကိစ္စတွေပဲရှိရှိလက်လျှော့ရှင်မပေးဘူး။လက်ကျသွားရင်တော့ပြန်ထနိုင်တဲ့ခွန်အားကျွန်တော်ယုံကြည်နေတဲ့အိမ်မတွေမပြီးဆုံးသေးပါဘူး။ဘွေဝါနေတဲ့အနာဂတ်ကဟန်နီရှိမှရှိနေတာတော့လက်လျှော့ရှင်မပေးဘူး။ကျွန်တော်တို့ရဲ့အိမ်မကတော့ဒီကနေ့ဒီနေ့နဲ့ထာဝရကိုလွတ်ဆောက်သွားမယ်။ကျန်လေးကြိုးစားပါရယ်ပရိသတ်များခင်ဗျာဒီတစ်ပတ်ရဲ့ theme ကိုအားလုံးပဲမြင်တွေ့ရပြီပဲဖြစ်ပါတယ် sing your dream ဖြစ်ပါတယ်ပြောချင်တာကျွန်တော်တို့ MC တွေဆိုရင်လည်းဒီလို TG ခန့်ညားစွာနဲ့ MC လုပ်ချင်တာဖြစ်ပါတယ်ဒါပေမဲ့ is me တုန်းကတော့ကျွန်တော်တို့ဒီပေါ့ပေါ့ပါပါနဲ့ကျွန်တော်တို့အောင်မြင်ခဲ့ရင်တော့အဲ့ဒီလိုမျိုးဟောတော်တော်နဲ့မာနမကြီးဘူးဆိုတဲ့ဟာတွေကိုကျွန်တော်တို့ပြသခဲ့တာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့ရဲ့ dream ကိုအကောင့်တွေပေါ်မှာကတော့ညီငယ်လေးတွေကိုစီမှာညီမလေးတွေကိုစီမှာလဲသူတို့ရဲ့စိတ်ကူးအိမ်မက်တွေရှိပါတယ်သူတို့စိတ်ကူးအိမ်မက်ကိုတချင်းနဲ့ပုံဖော်မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါရှင်ပြိုင်ပွဲဝင်နေရဆိုလို့ရှင်တော့မိမိမှာရှိတဲ့အိမ်မက်တွေကိုတချင်းကနေတစ်ဆင့်ဒီရှင်ပြိုင်ပွဲကြီးကိုလိုက်အဖြစ်တင်ဆက်ပေးမယ် top 8ရဲ့ကြီးကျယ်ခမ်းနားတဲ့ရှင်ပြိုင်မှုကတော့အခုပဲစတင်တော့မှာဖြစ်ပါတယ်ရှင်ကဲပထမအဦးဆုံးဇက်လိုက်ကဘာတူလဲဆိုတော့ကတော့ဗီဒီယိုလေးကနေနော်ကြည့်အောင်ကျွန်တော်ဒီဆိုမဲ့တခြင်းကတော့ကိုလေးဖြူဒီဆိုထားတဲ့ယုံကြည်ရာဖြစ်ပါတယ်ဒီတခြင်းကတခြားဆိုရင်လည်းတခြားပရိသတ်တွေအများကြီးလည်းအဲ့လည်းဒီဆိုထားတဲ့ကာမဆောင်တွေအများကြီးရှိတဲ့အတွက်ကြောင့်မို့တခြားအမှုပညာရှင်တွေတခြားဆိုရင်လည်းနှိုင်းရှင်စရာဖြစ်လာနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီတခြင်းကိုကျွန်တော်လိုပဲအိမ်မက်တွေယုံကြည်ချက်တွေအတွက်ရှောက်လန်းနေကြတယ်ပေါ့နော်အမီးပါအမီးကိုမောင်မအရောက်ချင်းစီတိုင်းကိုကျွန်တော်အကောင်းဆုံးတည်ဆူပြီးတော့ကျွန်တော်အားပေးချင်ပါတယ်။တချင်းဆိုတာမျိုးကဘလိုပဲတချင်းတူနေဆိုတဲ့လူရဲ့ပုံစံနဲ့စိတ်ခံစားချက်ကအများကြီးကြောင်းလဲသွားပါတယ်။အဲဒါကြောင့်ကျွန်တော်ရဲ့ယုံကြည်မှုအိမ်မက်တွေကိုကျွန်တော်ပုံစံနဲ့စင်မြင့်ထပ်ပေါ်မှာအကောင်းဆုံးတည်ဆူသွားပါမယ်။ကျွန်တော်ရဲ့ Oridu Voting Number ကတော့
5ဖြစ်ပါတယ Sunday for a million jam along pelo then the are my eyes were gone and my pain dare me joy ya ma be me pu ne dare me di se ko ma sho ba ne me myo lin che mya de chain pi la ma lu so da mye jong ji ya de khu twa အသက်ကိုယ်ရောင်စတေးကြတာပဲမေးရဲ့ဘဝမှာဘာကိုယုံကြည်သလဲယုံကြည်ရာတစ်ခုတည်းအစုံတိုင်းရှောင်းလန်းပါဒီနေ့တော့ရောက်မှာပါဘဝရဲ့ကိုယ်မမီတစ်ခါလဲကြမှာလဲကြရဲ့ချိန်တိုင်းမှာပြန်ထားဖို့ဒီမမေးပါနဲ့ဒါမေးရဲ့တိုက်ပွဲပဲတိုက်ပွဲရတိုင်းမှာမတရားအောင်ရှိဒါဆိုမနိုင်ရမဲ့တွေးမှပြီဟူဘယ်တော့မှနောက်ပြန်မလဲပါနဲ့လူဆိုတာအမြဲယုံကြည်ရာတစ်ခုတည်းအသက်ကိုယ်တော်စတေးကြတာပဲမေးရဲ့ဘဝမှာဘာကိုယုံကြည်သလဲယုံကြည်ရာတစ်ခုတည်းအစုံတိုင်းရှောင်းလန်းပါဒီနေ့တော့ရောက်မှာပါတချို့ကပြောမှာပဲချောင်းချိုးရိကယူမဆိုင်ပါနဲ့ကိုယ့်ရဲ့ချောင်းကိုပဲနားလေ Yeah တချို့ကပြောမှာပဲချောင်းချိုးရိကယူမဆိုင်ပါနဲ့ကိုယ့်ရဲ့ချောင်းကိုပဲနားလေ Yeah Darry min jo ya ma be ma pu ne Darby me di se ko ma sho ba ne Who better ma nao pyan ma le ba ne Yeah Who Yeah young chi ya de khu twa အစုံတိုင်းရှောင်းလန်းပါဒီနေ့တော့ရောက်မှာပါလူဆိုတာမြေယုံကြည်ရာတစ်ခုတည်းအသက်ကိုယ်တော်စတေးကြတာပဲမေးရဲ့ဘဝမှာဘာကိုယုံကြည်သလဲယုံကြည်ရာတစ်ခုတည်းအစုံတိုင်းရှောင်းလန်းပါဒီနေ့တော့ရောက်မှာပါ။ဘာကြီးလေးကျေးဇူးတင်ပါတယ်။ကျွန်ထန်းကကျေးဇူးတင်ပါတယ်။ဘာလို့လဲဆိုတော့သူ့တချင်းကသူ့ရဲ့တဦးတယောက်ထဲရဲ့အိမ်မက်မဟုတ်ပါဘူး။ကျွန်တော်တို့လူသားတွေအားလုံးအတွက်ကိုအတိတ်ပဲရှိတဲ့စာသားလေးနဲ့စိတ်သက်ခွန်အားပေးတဲ့တချင်းလေးဖြစ်တယ်လို့ယုံကြည်ပါတယ်ညီလေး။ဟုတ်ပြီနော်။ကဲဟုတ်ပြီဗျာကဲဒါဆိုရင်ကျွန်တော်တို့ရဲ့ဒိုင်လူကြီးမင်းတွေကနေသုံးသက်ပြောကြပေးမှာဖြစ်ပါတယ်ခင်ဗျာလေးစားစွာဖြင့်ကိုဖိုးကာကိုကျွန်တော်တို့သုံးသက်စကားလေးပြောကြပေးပါခင်ဗျာဒီတစ်ပတ်ဆိုတာအရင်ကောင်းပါတယ်အရင်တော့ဆိုသွားတာနဲ့လုံးဝမတူအောင်ဆိုသွားနိုင်တာကိုတွေ့ရတယ်နောက်ပြီးတော့ဒီသချင်းကို version ပြောင်းထားတာလည်းအရင်ကောင်းပါတယ်တီးခတ်ထားတာအရင်မိုက်ပါso version ပြောင်းထားတာလေးရဲ့အပေါ်မှာလဲလိုက်ပြီးတော့ဒီဆိုနိုင်ဖို့ဆိုတာလဲလွယ်တဲ့အရေးချင်းတော့မဟုတ်ဘူးလေ so ဒီအပေါ်မှာလဲဒီလို style လေးနဲ့ဟောညီလေးနဲ့လုံးဝကိုအံဝန်ခွင့်ချဖြစ်သွားတယ်လို့ကိုကပြောချင်ပါတယ်ညီလေးတင်ပါတယ် okay map ဖြူဖြူကိုလေးစားစွာဖြင့်သုံးသက်စကားလေးတောင်းဆိုချင်ပါတယ် John အတန်ကြီးကအရန်ကောင်းတာပဲ
အဲ့ဒီအတန်ကြီးကိုဒီတစ်ပတ်မှကောင်းကောင်းတက်တက်မှန်မှန်ပြန်ကြရတယ်အယံဝမ်းသာတယ်ပြီးခဲ့တဲ့အပတ်ထက်အများကြီးပိုကောင်းတယ်တချင်းနဲ့လည်းအဝင်ကွင်းကျဖြစ်တယ် congratulations ဒီနေ့ guide တင်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အချိန်တိုင်းတားရအမှတ်ကိုကြီးညာဖို့အချိန်ကြလာပါပြီခင်ဗျာဟုတ်ကဲ့သုံးသက်ချက်များနားထောင်ပြီးတဲ့အခါမှာဒိုင်လူကြီးတွေရဲ့အမှတ်ကိုစတင်ပြီးတော့မြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာကဲ ready 1 2 3 galaxy star koze koze ne 85 koze koze အတေကိုလေးစားစွာဖြင့်စူစူပေါင်းရမကပရိသတ်များတွေ့ရတိုင်းပဲ448မှတ်ဖြစ်ပါတယ်ဟုတ်ကဲ့များအဲ့ဒါများကိုပြန်ပြီးတော့အစီရင်ခံရရင်ဒီနေရာမှာဂျွန်ထန်ကာက Facebook voting မှာလည်းအစ်စ်နှစ်နော်ဟုတ်ပြီဗျာကဲရေပန်းစားမှုကိုထုတ်ဖို့ပြသခဲ့တာပဲဖြစ်ပါတယ်အဲဒါပြင်ကျွန်တော်တို့အကဲဖြတ်တိုင်းလူကြီးတွေကတော့အခုလိုမျိုးအင်မတန်မှအသေးစိတ်အကဲဖြတ်အမှတ်ပေးပြီးတော့ကျွန်တော်တို့ကိုတည်တည်ချာချာကိုသုံးသက်ပြီးအမှတ်ပေးသွားပြီပဲဖြစ်ပါတယ်။အဲဒါပေမဲ့ပရိသတ်များခင်ဗျာနောက်ဆုံးအဆုံးဖြတ်ဒီညီလေးရဲ့ကံကြမ္မာကိုပြောင်းလဲပေးနိုင်တာကတော့လူချင်းမင်းတို့ကိုယ်တိုင်ပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်များတယောက်ချင်းစီခင်ဗျာညီငယ်လေးအတွက်အကောင်းမွန်ဆုံးလူချင်းမင်းများရဲ့စိတ်တိုင်းကြမှုနဲ့အတူတူ SMS voting လေးပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျာ။ကဲကျွန်ထန်းကကိုအားပေးခြင်းသူက number 5ဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာ already sim card number ကျွန်တော်တို့9900ကို message ပို့ပေးပါခင်ဗျာညီငယ်လေးကိုအားပေးပါအောင်ခင်ဗျာနော်ဟုတ်ပြီဗျာသူစူးစမ်းရပါတယ်နောက်ထပ်စီမင်းပေါ်မှာစိန်ခေါ်သူတူကဘယ်သူလဲဆိုတာကိုတော့အားပေးကြည့်ရှုအောင်ဗျာ top 8စီမင်းထမ်းမှာပါနော်ကျွန်တော်တည်ဆုံမဲ့တခြင်းကတော့နီနီခင်စော်ရဲ့အနာဂတ်စီတို့ဖြစ်ပါတယ်စသချင်းပေါ့နော်ဒီ top 8ရဲ့ခေါင်းစဉ်ကိုကြားလိုက်တာနဲ့အတွေ့အကြံမှာပြေးဝင်လာတာတော့ကျွန်တော်စီနီယာတွေဖြစ်ကြတယ်မခုဖြူချော်တင်နေမှနေနေခင်တော့ပေါ့နော်သူတို့ညကအဆိုတော့ဆရာဝန်အနေနဲ့အောင်မြင်တာမကောက်လေဟိုဟာအာရှနိုင်ငံသားတွေရဲ့ပွဲတော်ဖြစ်တဲ့အရှိတောင်အာရှစီဂိမ်းမှာလည်းတည်ဆိုခွင့်ရတဲ့အဆိုတော့အနေနဲ့လည်းအောင်မြင်ခဲ့တယ်လေအဲ့တော့ကျွန်တော်လည်းသူတို့လိုမျိုးဟိုဟာအောင်မြင်ကြတာပြီးတော့မှကြီးကျယ်ခံလာတဲ့စင်မြင့်ထမှာတီဆိုဖြောပြင်းနိုင်တဲ့အဆိုတော်ဖြစ်ချင်တယ်လေဟိုစာသားထဲမှာပေါ့နော်အခုရနေတဲ့နေရာဒါဟာမင်းအတွက်ရည်ရွယ်တဲ့လမ်းအစဆိုပြီးတော့တခြင်းအပိုက်လေးရှိတယ်အဲ Galaxy Star စင်မြင့်ရလဲကျွန်တော်ရဲ့အိမ်မက်ကိုဥတည်နေတဲ့လမ်းလို့ကျွန်တော်တွေးနေတယ်ပေါ့နော်အဲအဲ့တော့ဒီလမ်းကနေတစင်ကျွန်တော်ဘယ်ကိုဆက်သွားမလဲဆိုတာကိုပြသပေးခြင်းပါတယ်အားကြောင့်ကျွန်တော်ကိုကြည့်ရှုပြီးတော့အားပေးခြင်းပါတယ်ကျွန်တော်ရဲ့ Oridu SMS voting ကတော့ number 4ဖြစ်ပါတယ
မခံယူနိုင်သောမမြင်နိုင်သောကိုရဲ့လက်ကိုတွေ့အမေကဖေးကူတူတူခရီးဆက်ခဲ့အိမ်မကမိုးကောင်းမြင်မှာမြင်အလံဝေးကွာလွန်လာပါတယ်နေနိုင်ဖို့အတွက်So you need to be ฉันน้ำเลยจักแค่ดอเซี่ยวโลชิงคืนเยเวโกสุนปี้ถั่วขวาเมียนจีบาชีสงโกเมียนจีบาคู่เยณีเรณียาดาเมนถั่วชีเยเรลาซาညီလေးကောင်းလိုက်လားလို့ပေါ့ပရိသတ်ကြီးပြီးခဲ့တဲ့တစ်ပတ်ကကြည့်မယ်ဆိုရင်မာကိုကဒီလိုပုံစံမဟုတ်ပါဘူးကပြီးတော့သချင်းလေးစူပြတာပါเนาะအခုကျတော့လုံးဝလုံးဝကိုစီမျောပြီးတော့ကျွန်တော်တို့ဝင်ရမှာခဏနောက်ကျသွားတာအောင်မြန်ညီလေးရေเนาะဟုတ်ပြီဗျာကဲအဲ့တော့မာကိုကိုလည်းအားပေးပါလို့တောင်းဆိုခြင်းပါတယ်ခင်ဗျာကဲအကဲဖြတ်သုံးသပ်မှုတွေကိုပြောကြားပေးဖို့အတွက်မတ်ဆုံးသင်ပါကိုလေးစားစွာဖြင့်တောင်းဆိုခြင်းပါတယ်ဒီညမာကိုကအမမြင်ရတဲ့လားရစ်သမရှိတဲ့သချင်းပေါ့နော်စီမျောပြီးသချင်းတွေပို့ပြီးလိုက်ဖတ်တယ်ဒီညမှာဟိုအတာချက်တွေအများရှိရယ်ဒုတိယအပိုင်းနေချိန်ပို့ပို့ကောင်းလာတယ်တဖြည်းဖြည်းတက်သွားတာပေါ့နော်ဒါပေမဲ့ head voice တွေချိန်တော့နည်းနည်းလေးအားနည်းချက်လေးမှတွေ့တယ်ပြီးတော့လက်မလျှော့နိုင်ဘူးဟဲ့အဲ့နေရာတနေမှာမှာတော့အသက်ရှူတဲ့ပုံကမလောက်တဲ့ပုံမျိုးဖြစ်နေရဒီဟာပဲတွေ့တယ်ဒါမှလည်းပြိသက်ရဲ့နှလုံးသားတော့မကောကောင်းကောင်းကြီးကိုဂိုင်းလှုပ်နိုင်တယ်လို့မဆုံသင်မြင်ပါတယ်ဆုံးသင်ကျေးဇူးတင်ပါတယ်ခင်ဗျာ။ Okay ကိုဂျီမီရဲ့သုံးသက်ချက်ကိုနားထောင်ကြပါတယ်ခင်ဗျာ။ Forsettos သုံးတဲ့နေရာမှာတော်တော်လှတယ်။ဒါပေမဲ့အဲ့လှရင်လှရင်နဲ့နည်းနည်းလေးယိုင်နေသလိုဖြစ်သွားတယ်။ဟဲ့လားဘိန်းနဲ့ဟိုကတရလမ်းနဲ့လွတ်ပြီးတော့ပလက်ဖောင်းနဲ့နည်းနည်းလေးထိမိသလိုမျိုးလေ။ Yes အဲ့လိုမျိုးဖြစ်သွားပေမဲ့လေတည်သက်စွာအဆုံးသတ်နိုင်တယ်အစတော်လုံးလို့ရနေပြီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ညလုံးထဲမှာဥပမာကိုကြည့်လိုက်တဲ့အခါမှာတော်တော်ရှင်းနေရပဲကျေးဇူးတင်ပါတယ်ဗျကျေးဇူးတင်ပါတယ်ဟုတ်ပြီဗျာကဲအချိန်တိုင်းတာရကျွန်တော်တို့အမှတ်လေးကိုကြီးညာခွင့်ပြုပါခင်ဗျာကဲအားလုံးပဲရင်ခုန်စရာပါအားလုံးညီလေးကိုဆုတောင်းပေးကြပါ Ready 1 2 3 Galaxy Star ရှစ်စကွန်85 85 89 89 စုစုပေါင်းရမယ်428မှတ်ဖြစ်ပါတယ်
ဟုတ်ပြီပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဧည့်သည်တော်များအားလုံးပဲခင်ဗျာအမကိုကိုအားပေးခြင်းနဲ့ဆိုရင်ပရိသတ်များအားလုံးရဲ့ကိုယ်တိုင်ပဲအားပေးမှုနဲ့အတူတူကျွန်တော်တို့ရဲ့အပြောင်းလဲတွေကိုရွှေလက်ပိုင်ရှင်လေးလုပ်ပေးပါလို့တောင်းဆိုခြင်းပါတယ်ခင်ဗျာညီငယ်လေးရဲ့မကိုကိုအားပေးခြင်းသူများအတွက် number 4ဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာ already sim card number 9900နဲ့ message တွေပေးပို့နိုင်ပါပြီဗျာကျေးဇူးတင်ပါတယ်ခင်ဗျာကဲဒါဆိုရင်နောက်ထပ်စိန်ခေါ်သူဘယ်သူလဲဆိုတာကိုကျွန်တော်လေးစားစွာဖြင့်ရင်ခုန်ကြည့်အောင်ဗျာဟာဒီမှာအနေနဲ့ဒီစမချီရတော့ခေါင်းကြီးရဲ့ You are my everything ဆိုတဲ့ Korean chimney ဟာဟန်ရဲ့ဘဝဂီတတန်စင်တွေကြောင့်ပို့ပြီးတော့လှပပြေစံလာလို့ပြောရမှာနော်အဲတချင်းတွေကဟန်နီပျော်နေတဲ့အချိန်မှာပို့ပြီးပျော်စေတယ်လို့အောင်းငင်နေတဲ့အချိန်မှာလည်းနှစ်သိမ့်ပေးရဲအခွန်အားတွေပေးရဲဒါကြောင့်မလို့ဂီတဆိုတာဟန်နီဘဝအတွက်အလင်းတန်းလေးတစ်ခုပဲပေါ့နော်ခုကိုအိမ်မက်အတွက်စူးစမ်းအားထုတ်နေရလို့ပင်မနေရတူရဲ့အတွက်ဟန်နီဒီနေ့ဒီဆုံးတဲ့တချင်းလေးကအိုင်းတရဖြစ်သွားမယ်လို့ဟန်နီထွေးမိလို့ဒီတချင်းလေးနဲ့အားလုံးကိုပြန်လဲရှင်သန်စေမယ်အလင်းတန်းလေးတစ်ခုဖြစ်လာချင်ပါတယ်ဒီခေါက်မှာအရင်ဆုံးထပ်ပို့ပြီးတော့လေးလေးနက်နက်နဲ့ဒီဆိုရှင်ပြိုင်သွားမှာပါ။ဆေးရမှမြုံနှံထားတဲ့ဟန်နီရဲ့အတန်ကိုချစ်တဲ့ပိတ်သက်ခြင်းနှလုံးသားနဲ့နားဆင်ပေးဖို့မျှော်လင့်ပါရစေ။ဟန်နီပေးခြင်းနဲ့ message တွေကိုလည်းပိတ်သက်ခြင်းကလက်ခံပေးဖို့ဝန်ဆိုချင်ပါရစေ။ဟန်နီရဲ့ Oridu SMS 40 number ကတော့7ဖြစ်ပါတယ်ရှင်။
င်ပါလေပရိသတ်များကိုဒီနေရာမှာပွင့်လင်းမြင်သာစွာဖြင့်ရှင်းပြခွင့်ပြုပါခင်ဗျာ။ဘာကြောင့်ဟန်ဒီထုံးဝေရကိုရီးယားချင်းဆိုလဲပေါ့။အဲ့တော့ကျွန်တော်ပရိသတ်ကြီးကိုလေးစားစွာဖြင့်ဒီနေရာမှာဟန်ဒီထုံးဝေကအရင်ကပြင်ဆင်ထားတဲ့တခြင်းရှိပေမဲ့နှမျောစရာကောင်းစွာပဲ live ကိုကျွန်တော်တို့အားလုံးပဲ prepare လုပ်နေတဲ့အချိန်မှာမူပိုင်ခွင့်ပြဿနာကြောင့်မနေ့ညနဲ့လောက်ကမှကျွန်တော်တို့တားမြစ်ခံရတာဖြစ်တဲ့အတွက်ဒီသချင်းကိုပြောင်းလဲခဲ့ပြီးတော့အမြန်သူကျင့်ခဲ့ရတာဖြစ်ပါတယ်အချိန်တိုအတွင်းမှာဒီသချင်းကိုကျင့်သွားတာပါဟုတ်ပြီဗျာကဲကျွန်တော်တို့ဧည့်သည်တော်များအားလုံးပဲနားလည်ပေးပါလို့ကျွန်တော်တို့ဒီနေရာမှာအားလုံးကိုအနုညွတ်တောင်းပန်ပြီးတော့မေတ္တာရက်ခံပါတယ်ကျွန်တော်ညီမလေးကိုလည်းအားပေးကြပါဦးခင်ဗျာโอเคဗျာကဲဒါဆိုရင်ကျွန်တော်တို့ဒိုင်လူကြီးမင်းရဲ့သုံးသက်ချက်ကိုကျွန်တော်နားထောင်ကြည့်ပါမယ်အဲပြီးခဲ့တဲ့ဘက်ကတကယ့်ကိုအဲစာလေးထောင်ပြီးတော့လေ real entertainer ဆိုပြီးတော့လေနှုတ်ဆက်တဲ့မက်ဖြူပါခင်ဗျာမက်ဖြူကျွန်တော်တို့ညီမလေးကိုသုံးသက်ပေးပါအောင်ခင်ဗျာညမှာအသက်ပြောင်းသွားပြီးကျင့်ရတယ်လို့တော့မထင်ရပါဘူးသမီးရဲ့အမြဲတမ်းကိုနှလုံးသားနဲ့စုံနေကြသချင်းတစ်ပုဒ်ကိုစင်ပေါ်တက်ပြီးဖြောပြေးသလိုပါပဲညီမလေးရဲ့အာသာချက်ကနောက်ထပ် language တစ်ခုကိုသိတာလူတယောက်ကနောက်ထပ် language တစ်ခုကိုကောင်းကောင်းပိုင်ပိုင်သိတယ်ဆိုလို့ရှိရင်နောက်ထပ်ပိုကြီးမားတဲ့စီကိုသွားဖို့အတွက်ဒါအာသာချက်တစ်ခုပဲเนาะနောက်တစ်ခုကကြတော့သမီးရဲ့နောက်ထပ်အာသာချက်တစ်ခုကနှလုံးသားနဲ့စုံတတ်တယ် congratulations thank you ပရိသတ်ကြီးရောနားလည်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဖြတ်ပြီးတော့ Gograham ကိုလေးစားစွာဖြင့်သုံးသက်ချက်ကိုတောင်းဆိုချင်ပါတယ်ခင်ဗျ။ဟန်နီထုံးဝေရသမီးခုနပြောသလိုပေါ့နော်။တခြင်းပြောင်းသွားတယ်ဆိုတော့သမီးကကံကောင်းခြင်းလို့ပဲပြောရမှာပေါ့နော်။ပထမဆုံးမှာတခြင်းဆိုရင်တော့ဒီလောက်ကောင်းမှာမဟုတ်ဘူး။ဒါဥက္ကရေကဟိုးသမီးအစကတည်းကဥက္ကရေကပြောပါတယ်။သမီးကတော်တော်ကြီးကိုအစင်သင့်ဖြစ်နေပြီ။သမီးမှာတကယ်အတန်ရဲ့မာယာတွေပါတရားဟိုးလေဗယ်မှာကလေးကတွေ့ပြီးသားဒီနေ့ကြည့်တော့တမီးကတော်တော်ကိုအစင်းနဲ့ဖြစ်နေပါပြီတကယ်အဆိုတော်ရင့်ကျက်ကြီးတယောက်ဆိုနေတယ်လို့မျိုးပေါ့နော်အချက်မှစိတ်မလှုပ်ရှားဘူးဒါပေမဲ့စိတ်ကတော့ပူနေမှာပေါ့ဒါပေမဲ့စိတ်လှုပ်ရှားတဲ့ပုံလည်းမတွေ့ရဘူးဥက္ကရေကသဘောကျဆုံးအချက်ကတော့တမီးဒီအရှိပိုင်းမှာတကယ်ကိုအတန်အဖိအဖော့နော်ခံစားရဲ expressionပွင့်ရမယ့်နေရာမှာပောက်ကွဲရမယ့်နေရာမှာလည်းဖွင့်ချပြီးတော့ဆိုလိုက်တော့တပုတ်လုံးစလဲဆုံးတကယ်ကောင်းတဲ့တခြင်းပါပဲသမီးရေနော်ကံကောင်းပါစေလား Okay ခင်ဗျာကျွန်တော်တို့ဧည့်သည်များအားလုံးဒီနေ့ရမှာနည်းနည်းလေးကျွန်တော်တောင်းဆိုစရာရှိပါတယ် Facebook ကပရိသတ်များခင်ဗျာဘာလို့လဲဆိုတော့ညီမလေးဟန်ဒီထုံးဝေကအင်မတန်မှဖျော်ဖြေမှုတွေအများကြီးတောင်ရှင်ပြိုင်ပွဲမှာပြုလုပ်သွားနိုင်ပါတယ်ဒါ့ပေမဲ့လည်းသူ့ရဲ့ဒီ Facebook voting ကအနှိမ့်ပိုင်းမှာရောက်နေပါတယ်အဲ့တော့သူ့ကိုအားပေးကြတဲ့ပရိသတ်များခင်ဗျာအဲ့တော့အနေရရှိတဲ့အနေထားမှာရှိနေတာဖြစ်တဲ့အတွက်ကျေးဇူးပြု၍ဒီကညီမလေးကိုပါဝင်ပြီးတော့ကူညီပြီးတော့အားပေးကြပါလို့အထူးသဖြင့်တော့ယောက်ျားလေးပရိသတ်တွေလည်းလိုအပ်ပါတယ်မိန်းကလေးပရိသတ်တွေလည်းလိုအပ်ပါတယ်ခင်ဗျာအားပေးပါအောင်ခင်ဗျာเนาะညီမလေးကအရန်ကိုအနှိမ့်ပိုင်းရောက်နေလို့ပါခင်ဗျာသူ့အစားပြောပြပေးတာပါခင်ဗျာဟုတ်ကဲ့ခင်ဗျာဒါဆိုရင်ကျွန်တော်တို့ဟန်ဒီထုံးဝေရဲ့အကဲဖြတ်ဒိုင်လူကြီးမင်းတွေရဲ့အမတ်ကိုကြီးညာပါတော့မယ်အမတ်ကတော့ဟုတ်ကဲ့ကဲအပြော်တကာလေးကတော့နည်းနည်းလေးလျှော်တယ်လို့တော့မထင်ပါနဲ့ကြော်ညာလေးဝင်ပြရစီဗျာကျန်လေးပြီးကြိုးစားပါရခင်ဗျာယုံမိတန်ကြားကြည့်ရှင်နေကြပရိသတ်များဒီမှာအားပေးနေပရိသတ်များခင်ဗျာတကယ်ကိုရင်ခုန်စရာကောင်းတဲ့ညီမလေးရဲ့ကျွန်တော်တို့ဒိုင်လူကြီးမင်းတွေရဲ့အကဲဖြတ်အမှတ်ပေးမှုကိုကြည့်ရှုရမှာဖြစ်ပါတယ်ခင်ဗျာကဲအားလုံးဆုတောင်းပေးတာဖြစ်တဲ့အတွက်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်အဲတော့ဒိုင်လူကြီးမင်းတွေရဲ့အမှတ်ကတော့ Ready 1 2 3 Galaxy Star ကိုစရှိကိုစားရှိကိုစားငါကိုစဲကိုစားရှိအိုးအိုးအားလုံးစုစုပေါင်းရမယ့်489မှာဖြစ်ပါတယ်
Thank you so much. Congratulations, ma. Nenek nono emak mama udah biar. Nyalih kan le kau mara. Jusa atau muiye. No kuiye nyeda tau biar nello teh mara no. Nyalih obi biar. Okay. Asoi. Daro jenaru dahulu jimin duiye. Alu me emak pire emak pibi me. Lize ya kain nonga. Aku api ni le perita dia le teh masih mara. Apian le nyali pih doa nai mara. Tu bado jau. Liza zua pih perita tiaw cinci a. Nyalih hani tongwe go. Jenaru Oridu Simka ne number 9900 go number 7 masih pobi bak mia. Abi biar ke, jemali le am ngebane, no Facebook bukti ma, ane iman yang ni bimale, ya gun jemali ye ibu cibi ro abi mawa no, abi biar ke. Berita mak mia, naut tap tu, simpan omle cia. Okay, ni mah topik si minta mah di sume tu cina ni aro. Ni mah ya emma, nunu inchong korang ini sepi thare, kau mai tan sini tu boleh pide. Tapi jualan ni barai, so tu cina ni boleh pide. Kelasis tap yang kene tercium aku no, kisah nyai di lepas dia kene, ni mah kalau aku di atas ni dia lo, pakai kene nyai jom tu ya aku no, itu jom lo pakai si dia ni mah mea ni mah dua asih yang habis kah nyai jom kene, ni mah mea ni mah segum apa dia kah terlalu bego no, itu jom lo di atas ni ni aku sih pakai kau main atas ni ni mah segum ni mah mea apa dia cuma ni lo. กีดาตันเซนซูระที่ฉันเสนอวันนี้คุณลุงยิ้มมาเหมือนมาเลยกีดาตันเซนที่สวยตัวเนี่ยน่าทำดูเย่สิโก้ตัวแค่ตัวในน่ารักกีดาตันเซนที่ฉันเสนอวันนี้คุณลุงชิบาร์เลยเราจะมาลุยิ้มมากะน่าทำดูเย่สิโก้ตัวแค่ตัวในน่ารักคุณไปตันเซนเนี่ยที่สวยน่าได้ถ่ายเช่นเนี่ยชอบจะไปชิบาร์เลยยิ้มมาเอ้ยอุริจูโฟตินัมเบอร์การ์โร่เอ็กชิบาร์เลยชิ Bawa lirika, amine tu cuma bawa.
ာညမလေးအာညမလေးရဲ့မေမေရှိမှအားပေးနေဟုတ်လက်အုပ်လေးချီလိုက်ပါဦးမေမေမျက်ရည်လေးတောင်စိုးဝင်နေပျော်လို့ထင်ပါတယ်ဟုတ်ပြီဗျာကဲအဲ့တော့ဒီနေရာမှာညမလေးလာတင်ထားကြီးကဒီသူ့ရဲ့အကြောင်းကိုစာသားထဲမှာမြုပ်နှံပြီးတော့ဝမ်ကွဲအမကိုတိုင်ရေးသားထားတဲ့တခြင်းဖြစ်ပါတယ်ခင်ဗျာအဲအဲ့တော့အဲ့ဒါနဲ့ရရဲ့ဝုံဝော့ကျွန်တော်တို့ပရိသတ်ကြီးကိုနော်တီဆိုရှင်ပြိုင်သွားတာပဲဖြစ်ပါတယ်ပရိသတ်များခင်ဗျာကျွန်တော်တို့ရဲ့ဒိုင်လူကြီးမင်းတွေရဲ့သုံးသက်ချက်ကိုနားထောင်มาဖြစ်ပါတယ်ကိုဖိုးကာကိုလေးစားစွာရှင်းကောင်းဆိုခြင်းပါတယ်ခင်ဗျာယူလောက်ပါတယ်ကလေးရယ်Yes. အစိုးပညာမှာတကယ်ကိုဆရာကြီးပဲဆိုတော့ तू อ่ะ तू မှာ तू ပိုင်ဆိုင်တဲ့သူ့ရဲ့ကြည်လင်တဲ့အတန်လေးကို तू ဘယ်လိုထုတ်ရမလဲဆိုတာ तू ကောင်းကောင်းသိတယ်နော်နောက်ပြီးတော့မျက်နာမူယာခံစားချက်လည်းအရန်ကောင်းတယ်အော်ဘယ်လိုပြောရမှန်းတော့မသိတော့အောင်အရန်ကောင်းပါတယ်ရှင်တဲ့ကိုအရန်ထိတယ်အရန်ထိခိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကြည့်တမရခင်ဗျာဖတ်ဆုံးတင်ပါရဲ့ကြောကြချက်ကိုနားထောင်ခြင်းပါတယ်ခင်ဗျာအချင်းနားထောင်ဝင်နဲ့တကယ်ကိုအရန်ဟိုကိုနဲ့ထတ်တူပေါ့နော်ကိုရဲ့ဘဝတစ်ခုကိုပြန်မြင်တယ်လို့ခံစားရတယ်ပြီးတော့ငါညီမလေးကဒီလောက်ရိုးရှင်းတဲ့သချင်းလေးကိုဒီလောက်ကောင်းအောင်တစ်ထပ်ဆဲစုံနိုင်တယ်အစ်စ်နဲ့မတူကြားဘူးသားသချင်းနဲ့တူတယ်အဲ့လောက်ထိကျွမ်းကျင်နေစုံနိုင်တယ်ပြီးတော့မိဘကိုတိတက်တဲ့ကလေးတွေအများအန်ကောင်းစားတယ်။ငါညီမလေးအမေအတွက်ကြိုးစားသလိုညီမပြည့်ရပြိသက်ကြီးအတွက်ထပ်ပြီးတော့ကြိုးစားပါ။ကျေးဇူးတင်ပါတယ်ရှင်။ Okay ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါဆိုရင်ကျွန်တော်တို့အေးတော်များအားလုံးပဲခင်ဗျာညီမလေးကဒီနေရာမှာအငယ်ဆုံးလေးဟလာသူ့ရဲ့ power ကိုပြသခဲ့ပါတယ်။ Facebook ပုတ်တင်မှာတော့အဆင့်3နေရာနဲ့ကျွန်တော်တို့ရက်တီနေရာပဲဖြစ်ပါတယ်။အဲ့တော့အဲ့တော့များခင်ဗျာအရင်ဦးစွာကျွန်တော်တို့ရဲ့ဒိုင်လူကြီးမင်းတွေရဲ့အမှတ်တွေကိုရင်ခုန်ကြည့်အောင်ဗျာနော်ကဲ ready 1 2 3 galaxy star ကိုဇာချာကိုဇာကိုကိုဇာငါကိုဇာငါကိုဇာကိုThank you so much. Ha, Suzu Bong Yama, Lea, Shisan, and Lima. A man, Miazo, Pibare. A good lashi, number 10 Yadi, no? Ha, Lea, Shisan, Lima, to a level that Jay Lobonga, Lobonga. Hobbya, General Dilu Jimmya, a good of you, General, a gap, a mappy, or a hammer, a good lashi.အမှအများဆုံးနော်ကျွန်တော်ပြိုင်ပွဲဝင်ဖြစ်ပါတယ်သို့ပါသောကြောင့်ကျွန်တော်ရဲ့လေးစားရပါသောအားပေးကြည့်ရှုတဲ့ပရိသတ်များရဲ့အပြောင်းလဲများစွာကိုဖန်တီးပေးမဲ့ SMS voting ကိုကျေးဇူးပြု၍ညီမလေးကိုအားပေးပါဦးလို့တောင်းဆိုခြင်းပါတယ်ခင်ဗျာကဲညီမလေးကိုအားပေးခြင်းနဲ့ဆိုရင် number 8ဖြစ်ပါတယ်နံပါတ်8ကိုကျွန်တော် Oridu Sim Card နဲ့နံပါတ် 9900 ကို message ပို့ပေးပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာတယောက်ချင်းစီကိုခင်ဗျာကဲဒါဆိုရင်နောက်ထပ်စိန်ခေါ်သူနဲ့ထပ်တွေ့ရအောင်မယ်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘက်ဒီဆောင်ရဲ့တင်ရတော့ BTS အဖွဲ့ရဲ့ Spring Day ဆိုတဲ့ချင်းလေးကိုမြန်မာစာသားပြန်ပြောင်းပြီးရေးဆက်ထားတဲ့ version လေးဖြစ်ပါတယ် BTS အဖွဲ့က2017 Billboard Music Award မှာတော့ကမ္ဘာ့ Hit Dance ဝင်ငွေကိုကျော်လွန်ပြီးတော့ K-pop Boy Group တစ်ခုအနေနဲ့ Top Social Artist Award ကိုရရှိခဲ့တဲ့အဖွဲ့တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ Indian အဖွဲ့ကလည်းမြန်မာနိုင်ငံကိုကျော်လွန်ပြီးတော့အာရှဆင်ရင်ကမ္ဘာ့ဆင်ရင်ထက်ပြီးအချက်ကိုထိုးပေါက်နိုင်တဲ့ပထမအဦးဆုံးသောခြေလှမ်းတစ်ခုအနေနဲ့ BTS အချင်းကိုရွေးချယ်ခဲ့ခြင်းဖြစ်ပါတယ်Indian အဖွဲ့လုံးရဲ့စီလုံးမြို့မှုကိုအတိတ်ပြသခြင်းနဲ့အတွက်မြင်းရဲ့အချင်းကိုတငယ်ချင်းတိုင်ဝန်ဆိုင်ပုံစံရေးဆက်ထားပါတယ်ခင်ဗျာအခြေကိုတွင်းဆိုပေမဲ့ဒီတဲ့အင်မဲကိုကောင်းမဖို့အတွက်အတူတူလေးကြည့်ရင်လည်းဘာမှမအစားထိုးလဲလဲမရနိုင်တဲ့တငယ်ချင်းတိုင်ဝန်ဆိုင်ပေါ်ပေါက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့စစ်မှန်ခံပါတဲ့တငယ်ချင်းတိုင်ဝန်ဆိုင်ရဲ့ပြင်ဆင်ထားတဲ့ performance လေးကိုကြည့်ရှုခံစားရမှာဖြစ်ပါတယ်ကျွန်တော်တို့ Indians အဖွဲ့ရဲ့ Origin Voting ဘက်ကတော့ရှင်းဖြစ်ပါတယ်
go ngaba nege yoshi jibi ge de chit go ngaba nege ngale lo bai nege ngale lo da de twi myan na chang la de ku sin sa yin ne shin pe bi shi sa lu ya we just think be a bold ya ya ma ge de chang de ya na twi shin na sai de pyan de pyan le shi sa po twet twi de ga ne nau cha ni song tu tu shi kwen pe a chi de pyao sha ma twa po de twi ne yin de me ma ya le yu ke de pyet ko le khun lo pi do ku tan ya re ko me pya la so many of my say to go rent to be a win no day twi sing out to chin lo twi bi twa ku ti me ma ya da sai ka chao ya mya twi le ka ta ta chin na me go ga ti twi ka ya ku ra naw da so la pi lo chin sa pu ga myo le se be me ti ke go me nai ma la nga ro chi ka sai ju my group ညီငယ်လေးတွေအဖွဲ့ကိုကျွန်တော်တို့ရဲ့ Galaxy Star နဲ့ Director ကြီးတွေကနေသူတို့ကတော့စပြီးတော့ကျွန်တော်တို့ Local Challenge Premier Challenge မှာလာရောက်ရှင်ပြိုင်တဲ့အခါမှာအဖွဲ့မဟုတ်ပါဘူးတယောက်ချင်းစီလာရောက်ပြီးတော့ရှင်ပြိုင်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဟာအဖွဲ့ပြန်ဖွဲ့ပေးလိုက်တဲ့ကျွန်တော်တို့အဖွဲ့ပုံစံမျိုးရှင်ပြိုင်တဲ့ပုံစံမှာအားလုံးမြင်တွေ့ရတာပဲဖြစ်ပါတယ်ခင်ဗျာကဲအဲ့တော့တယောက်ချင်းစီမှာအရေးချင်းနေလဲရှိပါတယ်စူပေါင်းလိုက်တဲ့အခါမှာတော့ Team Box ဆိုတော့ပို့ပြီးတော့ခက်ခဲသွားတာပေါ့နော်ကဲဒါပေမဲ့အကောင်းမွန်ဆုံးသက်သေပြနိုင်ပြီပဲဖြစ်ပါတယ်အထူးသဖြင့်တော့
ခံစားတဝင်မှုအားကောင်းတယ်ဆိုပြီးတော့ comment တွေအများကြီးလည်းရတာတယ်ပရိသတ်များအားလုံးရဲ့လည်းအထူးသဖြင့်မိန်းကလေးပရိသတ်ရဲ့အားပေးမှုအများကြီးရတာပါတယ်ဟုတ်တယ်ဟုတ်အဲအားပေးပါအဲ့တော့ခုတော့အားပေးနေတဲ့ပရိသတ်တွေအတန်တော့ကြားပါတယ်ဒါပေမဲ့ Facebook ပို့တင်မှာနည်းနည်းလက်နှေးသွားလားလို့ပေါ့နော်အခုဒီတခါကျရင်တော့ပို့ပြီးတော့အားပေးနော်ဟုတ်ပြီဗျာကဲဒါဆိုရင်ဒိုင်လီကြီးတွေရဲ့သုံးသက်ချက်လေးကိုကျွန်တော်တို့လေးစားစွာဖြင့်နားထောင်มาဖြစ်ပါတယ်ကိုချင်းမီခင်ဗျာပြောပြပေးပါဦးခင်ဗျာမင်္ဂလာပါညီကိုများဘလို့တက်ညီလက်ညီနဲ့လေပြောပြချွတ်ချွတ်လေးဆိုတာတွေ့ရတာလေတကယ်ဝမ်းမြောက်တယ်ဒါပေမဲ့တယောက်စောင်းတဲ့အချိန်မှာနောက်တစ်ယောက်ကလိုက်လိုက်ဆောင်းဆောင်းွားတာလည်းမြင်ရတယ်လေအဲ့လိုမျိုးဟာဘလို့ဝိုင်းကြီးရလားဟောပုံစိုးပါမဲအမချောနဲ့ဆက်ဆွဲရစီရဆက်ဆွဲနော်ဟိုစူရာစမပြေလဲဖုန်တင်တာဝိုင်းလဲပေါ့ပေါ့အောင်မြင်ပါစေဒီကုန်မဟုတ်ပါတယ်တီဗီအားပေးနေတဲ့ပရိသတ်တွေမှာအမျိုးသမီးအင်အားစုကပုံများတာကိုလည်းစစ်တမ်းအရာတွေ့ရပါတယ်ကြောက်ပါတယ်လို့သူတို့တော့ကြောက်တယ်ဟုတ်ပြီကဲဒီတစ်ခါကျွန်တော်မတ်ဖြူရေးကွန်မန့်လေးပေးပါအောင်ဗျဒီလိုပုံစံလေးနဲ့ဖြောပြတာလေးကိုအမတစ်ခါမှမမြင်ဘူးတချင်းအေးလေးတပုတ်ချစ်စရာကောင်းတဲ့တချင်းလေးတပုတ်ကိုပြီးတော့ငွေချင်းတန်ရုံးစင်အကြောင်းလေးကိုအဲ့ဒီအာသာချက်လေးကိုတော့တကယ်ပဲချီးကျူးပါတယ်။နောက်တစ်ခုကတော့ဒီလိုဆိုပြီးဆိုတဲ့အခါကျရင်လေတတိထားမယ့်ဟာလေးရှိတယ်။တချင်းစာသားလေးကိုဒီဆိုရင်ပေါ့အဲ့ဒီအများကြီးတွေ့တဲ့နေရာမှာအမတစ်ခုလေးကိုပဲထုတ်ပြီးပြောပြမယ်နော်။မင်းရှိမဲနေအတွက်လို့မမကြားတယ်။အဲ့တော့အဲ့ဒါဘာလဲဆိုတော့တရအမားလေးတွေပေါ့နော်။အော်မြန်မာတချင်းဆိုတဲ့ခါကြလို့ရှိရင်ဒီစာလုံးလေးတစ်လုံးဆိုလိုက်ရင်ဒါရဲ့အတိတ်ပဲကပေါ်လွင်ရတယ်ဥပမာဖြင့်ဒါပြောချင်တာမင်းရှိမဲ့နေအတွက်လို့ပြောချင်တာလည်းဖြစ်မယ်ပေါ့နော်နောက်မျောနေမိတယ်ဆိုတာတဲ့မျောနေမိတယ်နောက်ပိုင်းတချင်းဆိုတဲ့ခါကြလို့ရှိရင်ကိုတချင်းရတဲ့အခါအဲ့လိုတချင်းစာသားလေးတွေကိုဂယုစိုက်ပြီးတော့တီဆိုပေးဖို့အတွက်ကိုလည်းအမကကြိုပြီးတော့အကြံပြုခြင်းနဲ့အခုနကကိုဂျေးမီပြောသွားသလိုတယောက်စောင်းရင်နောက်ကျန်တဲ့သူကလည်း live စောင်းသွားတယ်ဆိုတာဟို performance မှာဒီလိုလေးစောင်းပြတာပြောတာမဟုတ်ဘူးเนาะအတန်လေးစောင်းသွားတာကိုပြောတာဒါမဲ့အားမလျှော့ပါနဲ့ဆက်စူးစားပါအမ်ညီမပြည်ကနှခမ်းညီမလေးတွေရဲ့အားပေးမှုကိုလည်းအများကြီးရထားကြပြီဆိုတော့ကံကောင်းကြပါစေโอเคကျေးဇူးတင်ပါတယ်ခင်ဗျာโอเคဒါဆိုရင်အမတ်တွေကိုကြီးညာပါတော့မယ်ကဲဒိုင်လူကြီးမင်းတွေရဲ့အမှတ်ကတော့ ready 1 2 3 galaxy star 85 86 82 80 85 စုစုပေါင်းရမယ်418မှတ်ဖြစ်ပါတယ်ကျွန်တော်တို့ညီလေးတွေရဲ့ကံကြမ္မာအပြောင်းလဲကိုလှုပ်ပေးနိုင်တာပရိသတ်ကြီးတွေရှိပါသေးတယ်အဲ့ဒီအတွက်40ရာခိုင်နှုန်းသောကျွန်တော်တို့ Oridu SMS voting နဲ့အတူအားပေးပါအောင်ခင်ဗျာညီလေးတွေကို Aliens ဖွဲ့ကိုအားပေးတယ်ဆိုရင် number 2ဟုတ်ပြီဗျာကဲနောက်ထပ်ဘယ်သူရှင်ပြိုင်အောင်မလဲဆိုတာအားပေးကြည့်ရှုပါအောင်ခင်ဗျာကျွန်တော်ဒီဆိုမဲ့တခြင်းကတော့ငငယ်လေးရဲ့အိမ်မက်နဲ့စိတ်သက်ဆိုတဲ့တခြင်းလေးပဲဖြစ်ပါတယ်ရွှေမျိုးပဲနဲ့မိမိအိမ်မက်စီကိုအကောင်းဆုံးတွားဖို့အားပေးတိုက်တွန်းထားတဲ့တခြင်းလေးဖြစ်တယ်ကျွန်တော်ကိုယ်တိုင်နဲ့ဒီချင်းနဲ့ဟောင်းချင်းအားဖြင့်ခွန်အားကြီးအများကြီးရတဲ့တခြင်းလေးတစ်ပုဒ်ဖြစ်တယ်ဘလောက်ပဲခက်ခဲမှုတွေမိမိရဲ့အိမ်မက်ကိုအဆုံးထိရအောင်ရှောက်လန်းပါစေဆိုပြီးမှခွန်အားပေးစီခြင်းနဲ့တခြင်းလေးဖြစ်တဲ့အတွက်ဒီချင်းလေးကိုဆက်ပါလို့ဖြစ်ပါတယ်ကိုကျွန်တော်တခါမှခုစင်မင်းထပ်မှမဖြောဖြစ်ဘူးရဲ့ပုံစံအစ်တမျိုးဖြစ်တဲ့အားဒီအချင်းလေးကိုပြင်ထားပါတယ်မျိုးလေးမိမအားပေးကြပါအောင်လို့ကျွန်တော်ရဲ့ Oridu ဗိုလ်တင်နံပါတ်ကတော့နံပါတ် 9 ဖြစ်ပါတယ်
a minute today and do now tell she that me di ga ba kwa yonji ba me lo nai ne ya ba tengo la tiene lo ne pita chi ni so de ti tang ne ga lugo shi ma to nai ao chao ne cha chi ni de hao ne ma kan ne chi ni de cha ting ga yong cha Nero pime twita Say the don't think I ta Say take my key on a boss so that me get lama Me and move a qua Guess so get teacher pepta nita In the chat we get a tea langa In the sounds I go below there I'm out in the mountain see ကလေးအချော့အတန်လေးကလည်းကောင်းအဲပြည်သက်ကြီးလို့ကောင်းတယ်နော်အဲနားထောင်လို့ကောင်းရှိုးပွဲတစ်ပွဲမှာနားထောင်နေရတဲ့ခါမှာဖျော်ပြီးမှုတွေကိုလုပ်ပေးနေတာဒါပေမဲ့ပြိုင်ပွဲနဲ့တော့မတူသူ့ကိုကြည့်ရတော့ဟုတ်ပြီဗျာအဲဒီလေးခေါင်းကြီးပါတယ်နော်ညီလေးကျေးဇူးပါအောက်ပြီဗျာဒါဆိုရင်ကျွန်တော်တို့တိုင်လူကြီးတွေအမှတ်ကိုအားလုံးပဲတည်တည်ချာချာနဲ့ ยินคงเสียอเนเนี่ยขึ้นนี่บาบิเอ่อだใบแม้บลูမျိုးอำ่ตเป้มเลยสรแล้วนี่แหละหน้าท่องเสียเจมาเลยครับเนี่ยโก Graham โกเลซ่าสรဖြင့်တောင်းဆိုเจมาเลยครับเนี่ยဒီနေ့ခီးဆိုတော့အမှန်တမ်းကိုပြောရရင်เนาะအခုရင်ထဲကိုတိတ်မရဘူးတိတ်မခံစားလာရအောင်ဆိုတော့ဟိုခီးအင်္ဂလိပ်သချင်းဆိုရင်တော့အရန်ကောင်းတာပဲအခုကိုယ်တိုင်တကယ်ကိုညီလေးဆိုတာအရန်ကိုအဆင့်အတန်းမြင့်တယ် တကယ်ကို world standard လောက်မိရဲဆိုတာအရင်လဲ professional ကြတာပေါ့နော်ဆိုတော့ဒီနေ့ဒီဗမာသချင်းကိုဒီသချင်းမူရင်းကဒါငဲငယ်လေးဆိုတာလေ rock style လေးပေါ့နော်အဲ rock style လေးကို music producer နဲ့ပြောင်းလိုက်တဲ့အပေါ်မှာတော့အကူကကြိုက်ပါတယ် EDM ပုံစံမျိုးလေးပေါ့နော်ဆိုတော့အကူအင်္ဂလိပ်ချင်းဆိုတာလောက်တော့အကူမကြိုက်ဘူးအဲ့ဒီသချင်းကို
Justin Bieber တို့ Jason Derulo တို့လို့ခုံပေါက်ပြီးတော့ဆိုရင်ပိုကောင်းမယ်တဲ့။ဆိုတော့နည်းနည်းလေးညိနေတယ်လို့ကိုထင်ပါတယ်နော်ဆိုတာနော်။ Okay ကျေးဇူးတင်ပါတယ်ခင်ဗျာ။ Okay မတ်ဆုံသင်ပါရဲ့ပြောချက်ချက်ကိုနားထောင်ကြပါတယ်။ကိုဘူးစုကတော့ပြည့်စုံပြောသွားပါပြီ။ Key ကတကယ်တော့မြန်မာပြည်မှာအစိုးရလုံးမှာထက်ဆိုင်ရင်ကဘာမှာသွားပြီးတော့အင်္ဂလိပ်သင်ချင်တဲ့အစိုးရလုံးတော့ပိုအဆင်ပြေမယ်လို့မတ်ဆုံသင်ထင်တယ်။ Okay ကျေးဇူးတင်ပါတယ်ခင်ဗျာ။ Okay ဒါဆိုရင်50ရာခိုင်နှုန်းကိုအော်မတ်ဖြူရဲ့ဗာရေးတာလဲဆိုတာကျွန်တော်ဖတ်ပြပါလားဗျာပရိသတ် You make me smile this time. Oh, congratulations. Okay, bya, a chain tai da ya, chano she set pi lo twa ba me. Jesus de ma de khmyar. Okay, tai lu chi de ye amat de u chi ba me. Ready? 1 2 3 Galaxy Star. Koza ne. Koze. Shisa kune. Koza nga. 98 Oh oh su su bang ya ma 462 mat phit par de Pritha me a long me khmyar chano ye dai lu ji de ga ro a kae phyat pe twa bi phit par de da ba me pritha de a long ye a pe mu a yan go lo shi par de pritha me a long ye shwe lat pai shin le de ha chano ye nyi le go sma boun tin le pe pu ba lo le sa twa phin tiao chin si go a ku nyi taung pya sin khmyar ke တကယ်ကိုပြိတက်ပေးတဲ့တကယ်ကိုရွေးချယ်ပေးတဲ့ပြိတက်တွေထဲမှာတကယ်ကိုအားလုံးရဲ့ဒီညီလေးကကဘာကျော်ကြီးဖြစ်သွားမလားဆိုတော့ဘယ်တော့တောင်ပျော်စရာကောင်းပါလေဗျာနော် Okay ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့ Oridu Simka 9900ကို Number 9 SM ပေးဖို့ပါခင်ဗျာ Okay ဗျာကဲလေးကျေးဇူးတင်ပါတယ်Okay, breathe me. Hello, Megan. ခုဆိုရင်တော့ကျွန်တော်တို့စုစုပေါင်း6ဖွဲ့ရဲ့ဖြော်ပြမှုဟာပြီးမြောက်အောင်မြင်ခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်ကျွန်တော်တို့ SMS မဲပေးမှုနှုန်းနဲ့ပြီးတော့နောက်ဆုံးရလတ်များစွာပြောင်းလဲခဲ့ပါတယ်။ဒီနေရာမှာပရိသတ်ကြီးကိုတောင်းပန်စရာရှိပါတယ်။အဲ့ဒါကတော့ကျွန်တော်တို့ရဲ့အစီအစဉ်ကပြီးလည်းမပြီးသေးပဲနဲ့လက်ရှိအခြေအနေတွေကိုဗိုလ်တင်ကဘလောက်ရနေပြီဟလားဘသူကတော့အစင်ဘလောက်ရနေပြီဒါမျိုးတွေပြောတဲ့အတွက်တခြားသူတွေအတွက်စိတ်အားငယ်သွားမယ်ဘာမျိုးဖြစ်သွားနိုင်တယ်လို့ပြောပါအမြဲတမ်းမှဒီနေရာမှာနားလည်ပေးပါခင်ဗျာကျွန်တော်တို့ပရိသတ်ကြီးကိုလေးစားစွာဖြင့်အမြဲတမ်း update အစီအစဉ်ခံနေအစီရင်ခံနေဒါလေးတွေကိုနားလည်ပေးပါလို့တောင်းဆိုချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့နောက်ဆုံးရလတ်လေးတွေကပရိသတ်များအကယ်၍ကိုကြိုက်နှစ်သက်တဲ့သူကမဲအရေးအတွက်နဲနေရဆိုရင်အချိန်ပေးတဲ့အခါမှာမြန်မြန်လေးမဲပေးလို့ရတဲ့ပုံစံမျိုးရှိနေမှာအဲ့အတွက်ပါကဲဒါဆိုရင်ကျွန်တော်တို့ရဲ့ညီမလေးစမ်းသစ်လောက်ကနေဘလို့အခြေအနေရှိနေလဲဆိုတော့ပြောပြပါမယ်ခင်ဗျာညီမလေးရင်ကိုရင်ဟုတ်ကဲ့ပါရှင်ဒီနေ့ဆိုလို့ရှိရင်တော့စုစုပေါင်းအဖွဲ့၃ဖွဲ့ကိုထုတ်ပေးမယ် Top 8 Competition ပဲဖြစ်ပါတယ်စိတ်လှုပ်ရှားမှုကတကယ့်ကိုအတိုင်းထက်လွန်ပို့ပြီးတော့ကိုပြင်းထန်နေပါတယ်ရှင်ဒီနေ့မှာဒီပေါ့နော်ပြိုင်ပွဲဝင်တွေရဲ့ voting result ကိုမကြေညာပေးခင်မှာဒီနေ့မှာဒီပွဲစဉ်ကိုလာရောက်ကြည့်ရှုအားပေးရဲ့ထူးထူးခြားခြားဖိတ်ကြားထားတဲ့အဲ့တဲ့တော်တွေရောက်ရှိလို့နေပါတယ်ရှင်အရင်ဆုံး Galaxy Star Nam In Entertainment Advisor Director စီယောမမောင်ဖြစ်ပါရဲ့ရှင်။ဥမောင်မင်္ဂလာပါ။ကြောက်ရောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကျေးဇူးတင်ပါရှင်။ဟုတ်ကဲ့ပါ။နောက်ထပ်တဦးကတော့ Head of IT and Mobile Samsung မြန်မာမှကိုဇာနီဝင်းချက်ပဲဖြစ်ပါရဲ့ရှင်။မင်္ဂလာပါရှင်။ကြောက်ရောက်ပေးတဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီနေရာကိုကြောက်ရောက်လာပေးကြတဲ့ဧည့်သည်တော်လူကြီးများများနဲ့ဖန်သားပင်ကတဆင့်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ခုဆိုလို့ရှိရင်တော့စုစုပေါင်း40ရာခိုင်နှုန်းရလဒ်ကိုပြောင်းလဲစေနိုင်တဲ့ Oridu SMS မဲပေးမှုကတော့လက်ရှိမှာထိတ်ဆုံးကနေဦးဆောင်နေတဲ့ပြည်ထောင်နဲ့ရှင်းပြိုင်မှုတွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ရှင်။အရင်ဆုံးအစ်စ်မြင်မြန်ရှင်းပြိုင်မှုတွေကတော့တကယ့်ကိုအစိတ်နေပါပဲ။လက်ရှိ SMS voting ရမဲရဲ့အတွက်အများဆုံးရရှိနေတဲ့ပြိုင်ပွဲဝင်တွေကိုကြေညာပေးခြင်းပါတယ်အဲ့ဒီပြိုင်ပွဲဝင်တွေကတော့မဲအများဆုံးရရှိနေရဖြစ်ပါတယ်သူတို့တွေကတော့
နေမင်းအိမ်စောအဆေးမှုတော့ဖြစ်ပါတယ်ရှင်တကယ်ကိုယူပါတယ်လက်ရှိမှာတော့နေမင်းအိမ်နဲ့စောအဆေးမှုကတော့ဗုဒ္ဓအများဆုံးရရှိနေတာဖြစ်ပါတယ်ရှင်ဒါပေမဲ့လည်းတစ်ဖက်မှာဗုဒ္ဓအရင်နေနေတဲ့ပြိုင်ပွဲဝင်တွေလည်းရှိပါသေးတယ်သူတို့တွေကိုလည်းကြီးညာပေးစင်ပါတယ်သူတို့တွေကတော့ခဏလေးရှင်းနာကိုပြပါကြော်ညာပြီးမှကြီးညာပေးပါမရှင်ဟုတ်ကဲ့ပါရှင် Glass Sister Top 8ကနေ Top 5ကိုရွေးထုတ်တယ်ဒုတိယအကြိမ်ဒိုင်းရရုပ်သံထုတ်လင်းမှုကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုပါရှင် Facebook Voting 100ရာခိုင်နှုန်းဒန်လူကြီးမင်းတွေပေးရရမဲ့50ရာခိုင်နှုန်းပြီးတော့ချစ်ပရိသတ်ကြီးကပေးပို့တဲ့ Oridu SMS Voting 40ရာခိုင်နှုန်းကိုပေါင်းပြီးရရှိလာတဲ့ရလက်ကနေဒီနေ့စင်မြင့်ထက်မှာတော့3ဖွဲ့ကိုထွက်ခေါ်သွားမှာဖြစ်ပါတယ်သူတို့ကဒီနေ့မှထုတ်ပယ်ခံမှာဖြစ်ပါတယ်နောက်ဆုံးအဆင့်သတ်မှတ်မှုမှာအရန်ကိုအရေးကြီးတဲ့ပံ့ပိုးမှုအားကောင်းတဲ့ပရိသတ်ကြီးရဲ့ SMS voting ကဒီနေ့လက်ရှိမှာတကယ်ကိုပြိုင်ပွဲဝင်တွေကတော့ခွန်အားတည့်ရပါပဲရှင်။ဒါကြောင့်အခုချိန်မှာတော့ Oridu SMS voting ရလည်းအရလက်ရှိမှာအနိုင်ဆုံး voting အနည်းဆုံးရရှိနေတဲ့ပြိုင်ပွဲဝင်တွေကိုကြေညာပေးချင်ပါတယ်။သူတို့တွေကတော့ဟန်နီထွန်းဝေဂျွန်တန်ကမာကိုရောပဲဖြစ်ပါတယ်ရှင်ဒီသုံးကတော့လက်ရှိမှာဗုဒ္ဓအနည်းဆုံးရနေရမယ်ဖြစ်ပါတယ်ဒါကြောင့်အားပေးနေတဲ့ပရိသတ်ကြီးကမိမိချစ်ခင်အားပေးရသူတွေထွက်ခွာခြင်းမရှိအောင်ဗုဒ္ဓနဲ့အများကြီးပေးဖို့လိုအပ်ပါတယ်ရှင်ခုချိန်မှာတော့ပြန်ဝင်6ဖွဲ့ကသီဆိုရှင်ပြန်ပြီးသားပြီဖြစ်တဲ့အတွက်နှစ်ဖွဲ့သာကြန့်ရှိပါတော့တယ်ဒါကြောင့်ဗုဒ္ဓပေးဖို့အချိန်ကလည်းတိတ်ပြီးတော့မရှိတော့ပါဘူးမြ мян လေးပေးစီလိုပါတယ်ရှင်ဆလပီယာဒီဆိုရှင်ပြန်ကြမယ့်ပြိုင်ပွဲများကိုအတူတူအားပေးလိုက်ရအောင်ရှင်ကျေးဇူးတင်ပါတယ်ကျွန်တော်ဒီတစ်ခါ top 8စီမင်းချက်မှာဒီဆိုမဲ့တခြင်းကတော့ဒီယာမိုဒီဆိုထားတဲ့ငါတို့ A ဖြစ်ပါတယ်မဟာကောနာပေါ်လေတောင်းဒီတခြင်းထဲမှာကျွန်တော်ပွားတဲ့တူညီတဲ့ပုံစံမျိုးကိုတွေ့ရတဲ့အတွက်ကျွန်တော်စစ်လုံးထဲမှာအရေးအေးချမ်းသွားပါတယ်ဒီလိုမျိုးဘဝကြီးကခက်ခဲပင်ပါတဲ့အခါမှာရောပျော်ရွှင်စရာကောင်းတဲ့အခါမှာရောကိုယ်ယုံကြည်အားကိုးနိုင်တဲ့မိသားစုကိုပိုင်ဆိုင်ချင်တယ်ဆိုတော့အိမ်မက်အားလုံးကျွန်တော်လိုမျိုးအိမ်မက်တွေရှိကြတယ်မဟုတ်လားအောင်မြင်ခြင်းပျော်ရွှင်မှုကိုရရှိသွားတဲ့စောရဲ့ဆေးမှုဖြစ်ပါတယ်ကိုရခမ်စင်းရဲတကရော Top 10စင်းရဲမာတကရော Satire Rhythmical ကြကြပုံစံမျိုးပဲခြားပြသွားခဲ့တယ်ဒါပေမဲ့အခုဒီတစ်ခေါက်မှာတော့မြူးမြူးညံ့ညံ့ခိုင်အေးလေးပုံစံမျိုးကိုပယ်တက်ကြီးစီကျွန်တော်ခြားပြသွားပါမယ်စောရဲ့ဆေးမှုနဲ့ဒီလိုပုံစံမျိုးရှိတယ်ဆိုပါလားဆိုတဲ့အတွေးဝင်လာအောင်လက်ပြသွားမှာမို့လို့စာကြည့်ပေးကြပါကျွန်တော်ရဲ့ Already Body နံပါတ်ကတော့ Number 6ไอ้กอมูกามูมะลุเลยงาดูลงว่าใส่มะกုံมาดิฉันก็คว่ําออมมูเซระบาวปอกจาตะหาดนเตจีเตดล่ะอเมซะเมียนเรนาซาโอกูชวยตะจาเมเปมะมูสิติซะทอเทกาอกาวซาตะเอตะลงเนมะเลยบาบิวရွှေမြို့မဲနှခရတိုးစံဒီကြနေဝမ်းတွေဆိုအခုရထားတဲ့လောကစီစေနှပြင်းနဲ့မလဲဘူးအမေကောင်းညင်းစလဲတဆူပေါင်းနဲ့ထောင်းရင်နှပြင်းတဲ့အော်တာစီအတိတ်နာကလည်းပြေဆုံးပါမှာတို့အေကမခွဲခြင်းညမတန်းညာနေတဲ့စိတ်ရဲ့သားရေလို့ကောင်းချီဩပါပေးစင်စင်ရဲ့ဘူးဟိတ်တို့အေးတခါလာမေးလာကြည့်ဖို့တငယ်ချင်မဟာကောနာမို့လဲထောင်ဇူနာကောနာနောက်အငယ်ကောင်အတူတကြည့်တဲ့စားတဲ့တို့ရနွားကောင်အမေရတာရောမောင်မဟာအနာကိုနာမည်စူနာအနာကျွန်တော်နာမည်အနေကတော်သာကြောမွေးအောင်နောင်နဲ့လေ
amie aribe ni malega ni taipya abaga sir songwa mau ilaye au ka take the senya dreama amie dia dana lu have a lot of passion le be lao mya so ya nai ma le aku ya tha de lo ka si se blau cha cha mye mle lu ha lo ba tia ne ngye lan twa de dukha ye kaung mya a day na ga le pye so ban ma din din ya ywe cha pi nya ma ta nya ne de si ye da re lo na kha shon le kaung la sim sim ye bu he do e the color me la ji bo de nge jin ညီလေးညီကိုလိုမျိုးခင်နေဆိုတာပြည်သက်ကြီးကိုပြန်ပြီးတော့ကြောက်ကြမှာတယ်ပြီးခဲ့တဲ့တစ်ခေါက်တုန်းကသူ့ကိုအင်မတန်မှညီကိုလိုယင်းနေပြီးတော့စတာနောက်ရရှိတယ်ဆိုရင်ညီလေးကိုတောင်းပန်ပါတယ်တနိုင်ငံလုံးရှိမှတောင်းပန်တာပါညီလေးဟုတ်ပြီဗျာကဲအဲ့တော့ကျွန်တော်ရဲ့ညီလေးကိုဒီနေရာမှာအဲ့တော်များအားလုံးပဲဂုဏ်ယူစီရပါ Facebook vote တင်မှာ လဲ number 1 SMS မှာ လဲ ထိတ်ဆုံးကရက်တည်နေတာဖြစ်ပါတယ် ကျောင်းစီအကောင်းလောင်းအောင်เนาะအားပေးမှုတွေအများကြီးရသွားပါတယ်ကဲဒါဆိုရင်ကျွန်တော်တို့ရဲ့တိုင်းလူကြီးမင်းတွေကမတ်ဖြူခင်ဗျာကျွန်တော်တို့သုံးသက်စကားလေးပြောကြပြပါခင်ဗျဆိုရင်ဆရာလေးဒီတစ်ပတ်ပြီးခဲ့တဲ့အပတ်ကထိုင်အများကြီးကိုပို့ကောင်းတယ် ဘာအောင်မြင်ရလဲဆိုရင်ဒီတစ်ချင်းကိုအမနားထောင်တဲ့ခါကျတော့မကြည့်ပဲနဲ့မျက်စိမှိတ်ပြီးတော့နားထောင်တာအဲ့တော့ဘာဟုတ်တွေ့လဲဆိုရင်ဘဝအောင်မြင်ရတယ်အဲ့ဘဝနဲ့တစ်ထပ်သေးကြအောင်ဆိုသွားသလိုခံစားရတယ်စကလုံးနဲ့အကုန်လုံးကလည်းတစ်လုံးချင်းစီတည်တည်ချာချာကြရတယ်ဒီတိုင်းပီသားနေတာမဟုတ်ဘဲနဲ့အဲ့တစ်လုံးချင်းစီတိုင်းမှာဇောရဲ့စီတကယ်ဆိုရဲနှလုံးသားနဲ့ဆိုရဲဆိုတာကိုပ
ခင်ဗျာအချိန်တိုင်းတာရကျွန်တော်ဒိုင်လူကြီးတွေရဲ့အမှတ်ကိုပဲကျွန်တော်ကြေညာပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲဒါဆိုရင် ready 1 2 3 galaxy star cosa lei cosa chao cosa ne cosa con cosa go စုစုပေါင်းရမယ့်458မှတ်ဖြစ်ပါတယ်ဟုတ်ပြီဗျာကဲကျွန်တော်တို့ SMS ရောတတော်ကိုအားပေးရပြည်သက်ဖြစ်တဲ့အတွက်လည်းညီလေးကိုသာကျေးဇူးတင်တဲ့အကြောင်းလေးပြောချင်ပါတယ်တယောက်ချင်းစီကိုဒါပေမဲ့ထပ်ပြီးတော့ထက်လောင်းပို့ပြီးတော့သိကြသွားအောင်ညီလေးကိုကျွန်တော်တို့ number 6ဆိုပြီးတော့ SMS တွေပို့ပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျာကဲနောက်ဆုံးဘသူပြိုင်မလဲသိရနော် Okay အားပေးကြည့်ရှုအောင်โอเคကျွန်တော်ဒီတစ်ခါဒီဆိုမဲ့တခြင်းကတော့ one one ရဲ့အိမ်မထဲကအိမ်မဖြစ်ပါတယ်ကိုရှာရင်းနေငါရဲ့ဘဝဘယ်လိုဆိုကိုကို
လက်လျှော့အရှုံးပေးခြင်းလောက်ဆိုးရတဲ့အချိန်ကာလတွေဆိုတာရှိခဲ့ပုံမှာပါအဲ့လိုအချိန်မျိုးမှာကိုယ့်ကိုနှစ်သိမ့်အားပေးပြီးတော့ဖမ်းဆုပ်ပေးထားမဲ့လူမျိုးနဲ့ဆုံးတွေ့ခွင့်ရလာရင်ဘယ်တော့တောင်ကောင်းလိုက်မလဲဆိုတဲ့စိတ်နဲ့ဒီတဲ့ချင်းကိုကျွန်တော်ရွေးချယ်ခဲ့တာပါအကျန်းကိုပြန်မှန်းခက်ခဲခဲ့တဲ့အချိန်ကျွန်တော်ရဲ့မိဘနှစ်ပါးပေးနာနေပြီးတော့ကျွန်တော်ကိုနှစ်သိမ့်အားပေးခဲ့တယ်လို့မျိုးပဲအခုလက်ရှိမှာအကြက်တဲတွေဒုက္ခတွေကြားထဲမှာကြားရောက်နေတဲ့သူတွေကိုလည်းဒီသချင်းလေးကိုနားဆင်ရင်းနဲ့ကျွန်တော်နှစ်သိမ့်ပေးချင်ပါတယ်ကျွန်တော်ရဲ့ Already Vocal Number ကတော့10ဖြစ်ပါတယ်จะเต็งท่าลองดีโซเผอเปิ้มมุဖြစ်ပါတယ်အထူးသဖြင့်ပါရမီရှင်လေးလို့လဲတတ်မှတ်ခြင်းပါတယ်
ကျွန်တော်တယောက်တည်းအမြင်ရဆိုရင်ညီလေးကိုမွေးထုတ်ပေးလိုက်တဲ့အမေနဲ့အဖေကိုဒီနေရာမှာလက်အုပ်ချီပြီးတော့စိတ်မှန်းနဲ့ကြော့တင်ပါတယ်ဟုတ်ပြီဗျာကဲဒါဆိုရင်ဘာမှလုံးသူတွေလူပြောစရာမလိုပဲရင်ထဲမှာအမှတ်တွေပြည့်နေပြီလို့ထင်ပါတယ်ဟုတ်ပြီဗျာညီလေးအင်မတန်မှအောင်မြင်မှုများစွာရပါစေဆုတောင်းပေးပါတယ်ညီလေးနော်ဟုတ်ပြီဗျာကဲဒါဆိုရင်ကျွန်တော်တို့ရဲ့ဒိုင်လူကြီးမင်းအဲကိုဖို့ခါခင်ဗျာကျွန်တော်တို့ကိုကွန်မန့်လေးပေးပါအောင်ခင်ဗျာအားလုံးလည်း TV နားထောင်ပြီးဖြစ်တဲ့အတွက်ဘာသူကဘာလဲဆိုတာတော့အားလုံးသိသွားတော့ပါပြီဆိုတော့ဒီတချင်းတို့သူ version ပြောင်းထားတယ်ပြောင်းထားတာကလည်းတကယ်ကိုအမခံအရန်ကိုဆိုအပ်ခတ်တဲ့တိုင်မင်တွေထဲမှာ तू ကပျော်ဝင်ပြီးတော့မင်းရေရှက်ရေတည်ဆူနေတာကိုတွေ့ရတာအရန်အားရကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာโอเคလေးစားရပါတော့ပရိသတ်များခင်ဗျာအခုချိန်ထိဒိုင်နီရဲ့အမှတ်အများဆုံးအဆင့်1ကတော့484မှတ်နဲ့လာတင်ထားရီဖြစ်ပါတယ်အဲ့တော့ဒီနေရာမှာနေမင်းအိမ်ကကြော်ဖြတ်နိုင်သွားမလားဒါမှမဟုတ်ဘယ်နှမှတ်များရသွားမလဲဆိုတာကတော့ကဲဒိုင်လူချင်းမင်းတို့ရဲ့အမှတ်ကစိတ်ဝင်စားစရာကောင်းနေပါပြီဒိုင်လူချင်းမင်းတို့ရဲ့အမှတ်ကတော့ရောစရာရောရှင်းစရာတော့မဟုတ်ပါဘူးဒါပေမဲ့ကြော်ညာဝင်ပါရစေအားပေးကြည့်ရှုနေကြတဲ့ချစ်ခင်ရပါသောပရိသတ်အပေါင်းတို့ခင်ဗျာအခုနေမင်းအင်ရဲ့ဖြောပြေရှင်ပြိုင်မှုပြီးမြောက်ခဲ့ပြီဖြစ်ပါတယ်ဆိုပေမဲ့လည်းကျွန်တော်တို့အားလုံးပဲစိတ်လို့ရှားစရာကောင်းတာကတော့ကျွန်တော်တို့အမှတ်အများဆုံး484မှတ်ကိုကျော်သွားမလားဆိုတာကိုသိချင်ကြရတဲ့ပရိသတ်တွေအများကြီးရှိပါတယ်ခင်ဗျာကဲဒါဆိုရင်ဒိုင်လူကြီးမင်းတွေရဲ့အမှတ်ကိုကြီးညာပါတော့မယ်Ready, 1, 2, 3, Galaxy Star! Kozako! Kozako! Kozacho! Kozako! Kozako! Susubang Yaman Leia Kozan Namane Number 1 Amma Mya Zong Phit Bare Pritha Mya Along Khmyar Lat Shi Dine Ye Amma Mya Zong Asin Tit Nei Min Aim Phit Bare Khmyar Nga Ji Le Gong Yu Le Bya Okay, ကျွန်တော်တို့ဒီနေရာမှာအပြောင်းအလဲတွေအများကြီးလှုပ်ပေးနိုင်တဲ့ပရိသတ်တွေရှိပါတယ်။အဲ့ဒါကြောင့်ကျွန်တော်ရဲ့ညီလေးကိုအားပေးကြပါခင်ဗျာ။ SMS voting ကျွန်တော်တို့ number 10ကို message လေးစမ်းပေးပါခင်ဗျာ။ဟုတ်ပြီဗျာ။ကဲအခုပဲကျွန်တော်တို့နောက်ဆုံးဖြောပြေတာဖြစ်တဲ့အတော့ပေါ့နော်။ကျေးဇူးပြုရခင်ဗျာ။ညီလေးကိုသဘောကျရဲဆိုရင်မြန်မြန်လေးထပ်ပြီးတော့အားပေးပါအောင်ခင်ဗျာ။အဲ့တော့ဖုန်းပေးကုန်ခံပြီးတော့အားပေးတဲ့အချိန်ကုန်ခံပြီးတော့အားပေးတဲ့ပရိသတ်တွေကိုကျွန်တော်တို့ကျေးဇူးတိပါတယ်ခင်ဗျာဘယ်တော့မှမမေ့ပါဘူးခင်ဗျာညီလေးကလည်းဒီနေရာမှာအောင်မြင်မှုတွေရခဲ့တယ်ဆိုရင်လည်းပရိသတ်ကိုလည်းမေ့မှာမဟုတ်ပါဘူးခင်ဗျာနော်ဟုတ်ပြီဗျာကဲဒါဆိုရင်ညီလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာအခုဆိုရင်တီဆိုရှင်ပြိုင်မှုအားလုံးပြီးမြောက်ခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာပဲပရိသတ်ကြီးရဲ့မဲပေးမှုကကြီးမားတဲ့အပြောင်းလဲကိုဖြစ်စေနိုင်တာကြောင့်အရန်ကိုပဲရင်ခုန်စရာကောင်းနေပြီပဲဖြစ်ပါတယ်ခင်ဗျာအဲ့တော့အမှန်တိုင်းပြောမယ်ဆိုရင်အချိန်ဘယ်လောက်မှမကြံတော့ပါဘူးပရိသတ်ကြီးခင်ဗျာအဆုံးဖြတ်ဒီအားလုံးကိုလုပ်ပေးနိုင်တာကလူချင်းမင်းတို့ရဲ့ရွှေလက်လေးတွေပါနော်ဟုတ်ပြီကဲဒါဆိုရင်အဲ့တော်များအားလုံးပဲကျွန်တော်တို့ရဲ့အင်မတန်မှစီးလုံးညီညွတ်မှုချစ်ခင်မှုတွေအားလုံးကိုဖော်ပြထားတဲ့ဗီဒီယိုလေးရှိပါတယ်ကြည့်ရှုအားပေးပါအောင်ခင်ဗျာThank you.
Jami, a chain at the Vini, or you do SMS phone in Beijing, pay them marame. 5, 4, 3, 2, 1, SMS phone in, pay them marame. Abi, this is our brother, my alum, my kumya. Go check in, Abi, re. ကိုရွေးချယ်ထားတဲ့ပြိုင်ပွဲဝင်ကိုတကယ်ကိုစိတ်ထက်ထဲမှာမေတ္တာတရားတွေရှေ့ထားပြီးတော့ဘိယူနာတရားတွေရှေ့ထားပြီးတော့အားပေးမှုတွေအများကြီးလုပ်ပေးတဲ့ဖြစ်တဲ့အတွက်အင်မတန်မှကျေးဇူးတင်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်တို့ပရိသတ်ကြီးဆုံးဖြတ်ပေးတဲ့ရွေးချယ်ပေးတဲ့ပြိုင်ပွဲဝင်တွေကမှမကြခင်အချိန်တွင်းမှာ၃ပွဲဟာထုတ်ပယ်ခြင်းခံခဲ့ရတော့မှာဖြစ်ပါတယ်အဲ့ဒီတော့လူကြီးမင်းများရွေးချယ်သောပြိုင်ပွဲဝင်သားကျွန်တော်တို့ဒီနေရာမှာ top 5ထဲမှာပါပါစေလို့ဆုမကောင်းတောင်းပါတယ်ခင်ဗျာအဲ့တော့ဟုတ်ပြီဗျာကဲဒါဆိုရင်နည်းနည်းညင်ခုန်စရာတွေခက်လေးလေးပင်ပင်လေးတွေကပွဲထွက်ပြီးတော့ပျော်ပျော်ပါးပါးလေးဘက်ကိုသွားကြင်ပါတယ်စီးမျောခံစားချစ်ချူပေးပါအောင်ခင်ဗျာစင်မြင့်ထမရဲလိုက်တဲ့အခါငကားငွေတဲ့ထက်ပိုဆူရှာတော့ပါစွာအယောင်ထွက်လာတဲ့ Galaxy Star top 8ဒီစက်ကလေးမှာအနာမရလာအောင်ဆက်မန်နေဂျမန့်လုပ်နေခြင်းဖြစ်ပါတယ်စီမင်းချက်မှာရတဲ့ကျွန်တော်ရဲ့ပုံစံကိုဒီထက်နည်းနည်းလေးကိုကြည့်တောင်းစီစဉ်နေအကောင့်ရဲ့ဒီချင်းတွက်ဆက်စံပြရစင်းထမှာကိုခန္ဓာကတကယ်ကိုရေးကြည့်ရလေကိုရီးယားကျမတော့ကိုရီးယားဆိုတော့အေးဒီလာသွားခဲ့ပေါ့နော်အဲအဲ့တော့တော့ဒီမောင်အကြံပေးသွားခဲ့ပါတယ်အဲ့ဒီကျန်တော့သူမျိုးပြီးနဲ့တချင်းဆိုချင်းခဲ့တယ်တော့အကြံပေးသွားပါတယ်အဲ့ဒါကြောင့်ညီမလည်းအခုလိုမျိုးတီးနဲ့ရေးကြည့်ကြရအောင်ပါဒီနေ့ကဘဝမှာလဲ professional ကြားတယ် top 8တစ်ဖက်မှာလဲစိတ်စီတော့ခန္ဓာကိုယ်ကလိုက်မလုပ်နိုင်နဲ့အခုဝင်နေလဲရှင့်နေပါသေးတယ်စင်မြင့်ပေါ်မှာတချင်းကိုအကောင်းဆုံးတည်ဆူနိုင်ဖို့ဆိုရင်ပေါ့နော်ဒီကိုခန်းအကောင်းကိုအရေးကြီးပါတယ်အဲ့ဒါမှအာရုံစူးစိုက်မှုမလွတ်ပါပါအခုတော့ကျွန်တော်ဟိုတကယ်ချင်းနေရတယ်ဝေးတက်လာလို့အရင်စတယ်အရင်တော့ကျွန်တော်ပြန်ပွဲစစဝင်တော့ကကျွန်တော်ရဲ့ပိန်တဲ့ပုံစံမျိုးကိုပြန်လို့ကျွန်တော်အခုလိုကျန်တဲ့နေရာဖြစ်သွားတယ်ကျွန်တော်လည်းစင်မြင့်နဲ့မှာစီးချက်ကြက်ကြလှုပ်ရှားတဲ့ပုံစံလေးပြသနိုင်မယ်အခွင့်အရေးအများရအောင်ရှေ့ရှောက်မှာလည်းနေ့စဉ်နေ့တိုင်းဒီလိုအားကစားတွေကစားကြင်ပါတယ်အစားတော့အောက်စားလို့ရတော့အရန်မုန်းတယ်အခုလိုမျိုးကျွမ်းကျင်ပညာရှင်တွေကိုယ်တိုင်ကျွန်တော်တို့အသေးချာစနစ်တကျသင်ပေးတယ်သင်ပေးတဲ့အပြင်မှာကျွန်တော်တို့ငွေချင်းတွေနဲ့အတူတူအခုအောက်စားတူတူလုပ်ရတဲ့အတွက်တဖြည်းဖြည်းနဲ့အောက်စားလို့ရတော့ပျော်ရွှင်လာတယ်ပေါ့နော်ခုလိုတဲ့အောက်စားလုပ်ရုံနဲ့တော့မိမိလူကြီးနဲ့အတိုင်းတာရက်လာရမရနိုင်ဘူးလေဒါပေမဲ့ဒီမှာအောက်စားလုပ်မယ်ဆိုရင် Galaxy Star Top 8လိုမျိုးတူသေးစီမှာလိုအပ်နေတဲ့ကိုခန်းထင်းတရားမှအချက်လေးတွေပြီပြီးတော့နေစဉ်ကြကြတိတ်ပန့်နေကြကြဒီလမ်းတွေနဲ့ပေါက်ဆက်တင်ကြပေးတဲ့အတွက်အကျမ်းမရရောခန္ဓာကိုယ်ကောက်ကြောင်းအတွက်ပါချီရောက်လင်းများနဲ့အကျိုးစုရမှာဖြစ်ပါတယ်ဗျာဘူပလာကိုတင်းနေလို့မယ်ဂလန်စစ်စတမ်းအတော်ဆုံးပုခံအားပေးရင်ကဘယ်သူဖြစ်မှာလဲ1 2 3ချောင်းရောက်ကြောက်ပါဘုံမခန်းနဲ့စဉ်မြင့်ကြက်အကောင်းဆုံးကြိုးစားနေကြတဲ့ top 8အားလုံးရဲ့ကြိုးစားအားထုတ်မှုကိုချီးကျူးပါတယ်ဟုတ်โอเคခင်ဗျာလက်ခုပ်တမ်းတမ်းကိုပြီးပြပါဦးခင်ဗျာကပရိတ်တကြီးချစ်စရာမကောင်းဘူးလားဗျာကျွန်တော်တို့ရဲ့ပြိုင်ပွဲနေနော်
โอเคပြာကဲအဲ့တော့ပြည်သက်ကြီးစိတ်ထဲမှာလည်းဗာပြီးတော့ကြည်နူးတဲ့ရတာလေးဖြစ်ပြီးတော့ပြပြပြောင်းလေးဖြစ်သွားမယ်ထင်ပါတယ်ကျွန်တော်စိုးရင်စိတ်တွေအများကြီးနဲ့ဟောဆိုဖြစ်နေတဲ့အချိန်မှာဒီဗီဒီယိုလေးပြပေးတာဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီမှာဒီထက်မကစတာနောက်တာတွေပါသေးတယ်ပြီးခဲ့တဲ့တစ်ခေါက်ကပြည်သက်ကြောင့်ကျွန်တော်တို့ဒီနေရာမှာအဲ့စတာနောက်တာကိုထပ်ပြီးတော့မပြရဲတော့ဘူးအရန်နေနေကြီးရတဲ့ဟာတွေအများကြီးပါသေးတယ်ဗျာဒါပေမဲ့အားမရဘူးဆိုရင်လည်းစိတ်မရှိပါနဲ့ခင်ဗျာเนาะโอเคဗျာကဲဒါပေမဲ့ပြိသက်ကိုအထူးလေးစားစွာဖြင့်ကျွန်တော်တို့လိန်မာနေတာကိုတွေ့ရမှာပေါ့เนาะအဲ့တော့ပြိသက်တွေအားလုံးရဲ့သဘောပါပဲပြိသက်တွေအားလုံးရဲ့စိတ်ကြိုက်ဖြစ်အောင်တင်ဆက်ပေးမှာပါကဲထပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာလူတစ်ယောက်ကလိန်နေတယ်ညာနေတယ်ဆိုရင်သွေးခုန်လုံးစမ်းကြည့်ပါသူ movement မဟုတ်ဘူးအဲ့ဒါအရန်ရေးကြည့်တယ်အဲ့ဒါကိုကျွန်တော်တို့ဆက်လက်လုံးနဲ့ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေကိုစမ်းလာတယ်သူတို့ကိုဥမာကြီးသားရှိလားလို့ကျွန်တော်ကချောလားလို့အဲ့အချိန်မှာမဟုတ်ဘူးဟုတ်တယ်ပြောတဲ့ဟာကိုကျွန်တော်သွေးခုန်လုံးသွားဆန်းတဲ့အခါမှာဆက်ကလေးကနေအဖြေပေါ်ပါတယ်တကယ်လို့အဖြေသူတို့ပြောတဲ့ဟာမှားနေဓာတ်လိုက်မှာဖြစ်ပါတယ်ခင်ဗျာကဲအဲ့ဗီဒီယိုလေးကိုညီမလေးစမ်းသစ်လာနေသွားပြီးတော့မေးထားပါတယ်ကဲကြည့်အောင်ဗျာပြည်သူကြီးအားလုံးပဲမင်္ဂလာပါရှင် Top 8အားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်တော့ Dream League ရဲ့ပထမဆုံးဒါရိုက်ရုပ်သံထုတ်နှစ်တင်ဆက်မှုပြီးမှာတော့ပရိသတ်ကြီးရဲ့တစ်ချို့အားပေးမှုကတကယ်ကိုအမခံပါပဲရှင်။ကဲဒီတော့ဒီနေ့မှာဆိုလို့ရှိရင်တော့ပရိသတ်ကြီးစိတ်ဝင်စားမယ့်အရာတစ်ခုကိုစတဲ့တို့ပြင်ဆင်ထားပါတယ်။အဲ့ဒါပါလဲဆိုတော့တဒဲတဒဲဒီဆက်ကလေးကိုတော့အလင်းခေါ်စက်လို့ခေါ်ပါရရှင်ဒီနေ့မှာတော့တို့ကလုံးဝလေးလို့မရဘဲနဲ့အမှန်တရားတွေအကုန်လုံးပြောပြရမှာဖြစ်ပါရရှင်လူရတော်လုံးလဲဟေးအဲ့တော့ဒီနေ့မှာအမသိစင်နာလေးကိုမြင်မလားဒီကွေးပြီမလားဟုတ်ကဲ့နော်မလေးအောင်နော်မလေးဘူးနော်စတော့မယ်ကဲအဲ့တော့လက်ကလေးရင်တင်လိုက်ပါမလှုပ်အောင်နော်ချိုးလေးဆီလိုက်ပါမယ်နေမလားရာဆိုလို့ရှိရင်ပရိသတ်ကြီးကိုပရိသတ်ကြီးလည်းစိတ်ဝင်စားမယ့်မိန်းကလေးပေါ့နော်စမ်းတယ်လည်းမိစင်ညာလေးတစ်ခုရှိရဲ့စမ်းတယ်လားချောလားအာချောတာပေါ့ yes yes okay နော်အာ yes လို့ပြေးထားရနော်သူလိန်ရင်တော့ဒါသွားပြီသွားပြီ yes လို့ပြေးထားရ okay ကဲအားလုံးက yes လို့ပြေးထားပါရဲ့ဒါသူ့ရဲ့စိတ်ထဲမှာလိန်နေရလားအဲတကယ်ပြောနေရလားဆိုတော့မကြခင်မှာအဖြေသိရတော့မယ်哇哇哇 Thank you 好期待喔期待喔哈哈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 ချောလာမချောလာလည်းပြောမချောဘူးတော့အဲ့လိုတွေးရတာနည်းနည်းလေးအောင်မချောနော်နည်းနည်းလေးချောနည်းနည်းမချောမချော no တော့ no နော် okay နော်စိတ်မတူသူမချောလို့ဖြစ်ပါတယ် no ပါတဲ့အဲ့တော့စိတ်မွေးအဖြေကဒါစိတ်ထဲမှာတူသူကြိတ်ပြီးတော့ချောလို့ထင်ကျင်နေထင်နေမှာပေါ့နော်ဒါပေမဲ့ तू က no လို့တော့ပြောထားရဲ့ဆိုတော့ကဲဆက်ကလေသူကတော့သူ့နှစ်ခုကိုသူစိတ်တိုင်းကြတယ်ကဲတော့နော်သူ့နှစ်ခုကိုသူရဲစိတ်တိုင်းကြတယ် yes လို့ဖြေပါတယ်စပါပြီမှန်တယ်နော်မှန်တယ်နော်မှန်တယ်လားပြန်ဝင်နေတယ်မှာတဲ့เนาะစိတ်မှုစိတ်တဲ့ပုံစံမျိုးမိန်းကလေးပုံစံမျိုးပါပါသလားမိန်းကလေးပဲဖြစ်ယောက်ျားလေးပဲဖြစ်စိတ်မှုစိတ်တဲ့ပုံစံမျိုးပုံစံမျိုးပါလားမဟုတ်ပုံစံမျိုးရှိရရက်ဆော်လို့ယောက်ျားလေးပဲဖြစ်မိန်းကလေးဖြစ်ကြကိုကိစ္စလို့ရှင်စိတ်တာပြောလို့ရတယ်ရှိတယ်ရှိတယ်အော် yes ပေါ့ yes ပါကြတဲ့မြေဖြစ်မန္တလာမာတလာဆိုတာကတော့
မင်းလေးပြကြလဲပြရမလားအရရဘယ်သူမြင့်ဒါရောက်တာလေးသိမှာလား Yes လို့ဖြေထားပါတယ်ယောက်ျားလေးကမင်းကလေးပါဆိုတော့ပြည့်တဲ့တူမပြောပါဘူးဒါတော့ဘာဖြစ်မလဲဆိုတာစောင့်ကြည့်လိုက်ပါကဲလောကားတဲ့ဒီ aliens အဖွဲ့ရဲ့ခေါင်းဆောင်တယောက်အနေနဲ့ဒီအဖွဲ့ဝင်တွေရဲ့အရေးအချင်းပေါ်မှာစိတ်ကျဉ်နှက်မှုစိတ်ကျဉ်နှက်တယ်ပေါ့စိတ်ကျဉ်နှက်မှုရှိတယ်အားရက်ဆုံးလုံးစိတ်ကျဉ်နှက်တယ်အားသူကခေါင်းဆောင်တယောက်အနေနဲ့ခေါင်းဆောင်တယောက်အနေနဲ့တော့သူ့ရဲ့အဖွဲ့ဝင်တွေ၅ယောက်စလုံးပေါ်မှာစိတ်ကျဉ်နှက်မှုရှိတယ် guess လို့ပြောသားပါတယ်အဲ့တော့ Chris နေနေသလားအမှန်ပြောသလားဆိုတာကတော့စောင့်ကြည့်လိုက်ပါမယ်တတိယဘူလာမလဲဆိုရင်တော့ကြည့်လိုက်ပါကြည့်လိုက်ပါတို့ပြပါလေဟန်နီအားတဲ့ဒီနေရာမှာတဲ့ဟန်နီသဘောကျတဲ့ယောက်ျားလေးပုံစံအဖြစ်လိုက်ပါပြည့်တဲ့ဒီမညာမနဲ့ညာညာရှိရှိတာဝါ yeah.ဒီမှာယူသားအကုန်လုံးကယူသားကျူသားအကုန်လုံးယူသားကျူသားလို့ပြောပါတယ်ဒါပေမဲ့ပြည့်တဲ့တည်းသိမလို့ဒီမှာယူသားကျူသားလူရတည်းမှာဘာလို့ဖြစ်မလဲခရစ်ကရတဲ့ဘာနော်ရေချိုးရတာကိုမကြိုက်ဘူးတဲ့ရေချိုးရတာကိုမကြိုက်ဘူးတဲ့ Yes or no ဖြစ်ပါရေချိုးရတာကိုမကြိုက်ဘူးတဲ့ဒီနေ့တော့ training နေနဲ့နောက်ကြတယ်ပညာရေးရှုတင်နေရတယ်နောက်ကြအင်ဆိုးပေါ့ညဘက်ကျချမ်းချမ်းဘူရဆိုရင်ပူဆိုးတယ်ဒီနပတ်တစ်ခါပါသူ့ရဲ့တစ်ခါကျအဲ့တော့ဖြေရ Yes လေဖြေမှန်းလားမှန်းလားဆိုတာကတော့ကြည့်လိုက်ပါမယ်ပြင်ဆိုးရယ်ဖြေအောင်နော်ဖြေရလေဒါလေအရင်ဆုံးဒီထဲမှာ top 8ထဲကနေမိရဲမိထားတဲ့မိကုန်းပါကီးရတဲ့ကို့အတွက်တော့တဲ့ကို့တင်ပါကို့တင်ပါအကိတ်ဆုံးကိတ်တယ်ကိတ်တယ်လို့ထင်နေတဲ့အရသော်နူအေးကို့ကိုထင်တာကို့ရဲ့တင်ပါကို့ကိုကိတ်တယ်လို့ထင်နေအကိတ်ဆုံးပဲလို့ထင်နေဒီထဲမှာအကိတ်တယ်အေးအဲ့လိုမမထင်ဘူးလားမဟုတ်ကို့ကိုရောကိတ်တယ်လို့ထင်တာမှန်သလားဆိုတာတော့ပြလိုက်ပါ။ကြက်ဆောက်ပါပြီ။ဆောက်ပါပြီ။ကြက်တို့ကသူကိတ်တယ်တဲ့။ဟုတ်လား။ကိတ်လား။ဟာကိတ်။ကိတ်တယ်လို့ပြောထားရယ်နော်။1 2 3 ကိရတဲ့ကိုကိုကိုပေါ့နော်ဒီစင်းမြင့်မှာချော်ပြင်းနေတဲ့အခါမျိုးဆိုလို့ရှိရင်ကိုဆိုတာကိုပြန်ကြည့်ပြီးတော့ကိုကိုဘယ်လိုပြောမလဲ။ချော်တယ်လို့တွေးကြည့်ရယ်။ငင်းတယ်။ကိုယ်ဆိုအပ်စီကိုကိုဟာမအရင်ချောရပဲလို့ကြီးကတွေးရဲဟာမှန်သလားမှားပါလား no no ပေါ့သိကြပြီလားသိကြရနော်သူ့တူကမချောဘူးတဲ့ဟုတ်ပြီနော်အဲ့တော့သူ့အဖြေကသူ့အဖြေကစနှိပ်ပါပြီလက်ကိုတော့ကတ်ထားပါကတ်ထားလေလက်ကြီးအဖြေမှန်သလားမှားသလားဆိုတာကတော့သူ့တူကမချောလို့ထင်ပါတယ်အဲ့ဒါကြောင့်မှားပါစေကျွန်တော်ကလည်းဆိုလိုထက်ပေါ့နော်ကိုကိုတိုင်ကဒီ Aliens ရဲ့ member ဖြစ်ချင်တယ်တဲ့ရက်ဆောင်လို့အခုတော့ဖြစ်ချင်တယ်ဗာဖြစ်ချင်ဟောတခုတခုပဲဒီရက်ဆောင်လို့ဖြစ်အခုဆိုလိုထက်ကိုစားလို့ရှိရင်ဒီလိုအခွဲနဲ့အစည်းနဲ့အဲ့လိုမျိုး Aliens ရဲ့ member ဖြစ်ချင်တာရက်ဆောင်လို့ငါတော့တော့မဖြစ်လား Aliens ရဲ့အခွဲဝင်ဖြစ်ချင်ဟုတ်တယ်Yes Yes ဟောပါပြီ။ကဲခေါင်းဆောင်ကြီးဒီမှာသူ့ရဲ့ဖြေမှန်လားမှားလားဆိုကြည့်ပါ။ဆက်လို့။အော်ဟာဟာဟာ။အဆောလို့ရှိရင်လာတဲ့မေးခွန်းလေးတစ်ခုမေးမယ်။အဲ့ဒါကတော့ဒီ topic ထဲကနေတယောက်ကမေးထားပါဘောနော်။အဲ့မေးခွန်းလေးကဘာဖြစ်သွားမလဲဆိုတော့ဒီသူ့အဲ့ဒီသူ့အနေနဲ့ပေါ့လာတဲ့အရန်ကိုစ
စကားများလို့နေလို့ထင်နေတဲ့ yes စကားများတယ် okay သာတယ်ဒီသာတယ်ဒီစကားရများတယ်ဒါအပေါ်ရင်မကြီးကိုလည်းတို့စကားရများ okay နောက်ခုမြင်ချင်ပါတယ်ဒါကဒီ production team နဲ့ကနေပြီးတော့မာကိုမေးထားတဲ့မိကိုမှာဒီမိကိုနေရာဖြစ်မလဲဆိုရင်တော့လာတဲ့ time တူရဲနဲ့ပဲအမြဲစင်နာလို့ရတဲ့ပုံစံလေးတွေမြင်တင်နေရတော့တဲ့နော်ငါကတော့လာတဲ့ time ကိုမြန်မာလက်ထက်ပိုတဲ့စိတ်မျိုးရှိဘူးတဲ့ No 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 တော့မကွေးဖြေရတော့ no လို့ဖြေထားပါတယ်ဒါပေမဲ့ပြည့်တက်ကြည့်တဲ့ဒီမိကွန်လေးရဲ့အဖြေသိချင်နေပါပါဆက်ကလေးရင်သိချင်ပါတယ်အဖြေရဲ့မှန်သလားမှားသလားလိမ့်နေလားအမှန်လားဆိုတာကတော့စပါပြီကြည်လာကြည့်ရင်ပြည့်တဲ့ခြင်းရဲ့မိကမပြန်ပွဲတစ်ခုလုံးပေါ့ဒီကျန်တဲ့ဒီပြန်ပွဲဝင်နေတဲ့မှာအကိုကိုနိုင်နိုင်တဲ့လူလုံးဝမရှိဘူးဆိုပြီးတော့ထင်ထားတယ်ကျွန်တော်ကတွေ့ထားတယ်ဟုတ်တယ် yes yes ဝါနေပါမယ်လုံးဝသူ့နိုင်နိုင်တဲ့သူမရှိဘူးလို့ကိုနေမင်းကတွေ့ထားဖြစ်ပါတယ်အဲ့တော့သူ့ရဲ့အဖြစ်မှန်သလားမှားသလားဆိုတာကတော့သိကြတယ်ပေါ့ဒီနေ့မှာဆိုလို့ရှိရင်တော့တကယ်ကိုပျော်ရွှင်စရာကောင်းစွာနဲ့ပဲဒီ top 8တွေအားလုံးနဲ့ game လေးတစ်ခုကိုဒီလိုဆော့ခွင့်ရရတဲ့တကယ်ကိုကျေနပ်မိပါတယ်စနစ်ကွန်နဲ့တကယ်ကိုပျော်ရွှင်ရပါတယ်ပရိသတ်ကြီးအားလုံးနဲ့ဒီနေ့ရဲ့ပျော်ရွှင်စရာအစီအစဉ်လေးကိုကြည့်ရှုပြီးတော့စက်တုတ်နဲ့အတူတူဒါပေါ့နော် top 8ရဲ့ရှင်တွေကခံစားချက်တွေသူတို့ရဲ့မှန်တိုင်းစကားတွေပြောရတာကိုကြားပြီးပြီးဆိုတော့ကျေနပ်မိသိသိမယ်လို့ထင်ပါတယ်အားလုံးလည်းမလိမ့်မညာနဲ့တကယ်ကိုအမှန်တိုင်းနဲ့ပြောသားတာကိုတွေ့ရပါတယ်တော့ရိုးရိုးသားသားနဲ့တကယ်ကိုဆက်ဆက်ကောင်းတဲ့ပြောင်းလဲနေပဲဖြစ်ပါတယ်အဲ့တော့အားလုံးနဲ့ဒီအစီအစဉ်လေးကိုအဲဆက်ပြီးတော့အားတက်သွားအောင် fight နေတူတူလုပ်ချင်ပါတယ်Galaxy Shop Fighting! Mingalaba, bienvenue video jozo bare khmya. Pritha mya khmya. World number 1 Samsung Galaxy ne. Piro already do ne to pyu lout de chanaw Galaxy Star 2017 ya ne bienvenue video jozo bare khmya.ဟုတ်ကဲ့ပါရှင်ဒီနေ့ရဲ့ Sing Your Dream ကောင်းစဉ်နဲ့အဖွဲ့ရှိဖွဲ့တက်ကြွစွာရှင်ပြိုင်မှုတွေကိုတော့ပရိသတ်ကြီးအားလုံးမြင်တွေ့ကြရပြီဖြစ်ပါတယ်ရှင်ဟုတ်ကဲ့အနိုင်ရရှိသူစူချင်းငွေ73,000 Global Music K-pop Producer ပါဝင်ပြီးမဲ့ Alba နဲ့ Korea ရဲ့အကောင်းဆုံး K-pop Star တွေသာဖျော်ဖြေခွင့်ရတဲ့ The Show Programmer ပွဲဥထွက်တူတဲသော Galaxy Star ဖြစ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင် Facebook Voting 100ရာခိုင်နှုန်းဒိုင်းလူချင်းမင်းတွေပေးတဲ့ရမှတ်90ရာခိုင်နှုန်းပြီးတော့ဒိုင်းရရုပ်သံထုတ်လွှင့်နေစဉ်တွင်ရုပ်သံကြီးပရိသတ်ကြီးကနေတဆင့်ပေးပို့တဲ့ Oridu SMS Voting 40ရာခိုင်နှုန်းကိုပေါင်းပြီးတော့ဒီနေ့မှာတော့အဖွဲ့၃ဖွဲ့ကထွက်ခွာရမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ခင်ဗျာမိနစ်120တွင်းမှာကျွန်တော်တို့အစည်းအဝေးမျိုးစုံနဲ့ကြိုတင်ပြင်ဆင်ထားပြီးတော့တစ်ခုပြီးတစ်ခုလေ့လာမှုမရှိအောင်ဆိုပြီးတော့ပြင်ဆင်ထားတာဖြစ်ပါတယ်ခင်ဗျာတီကြတဲ့အချိန်တီကြတဲ့ကျွန်တော်တို့ဒီနေ့မှာပြကွက်တွေနဲ့အတူတူဧည့်သည်များအားလုံးဖြောပြမှုနဲ့အတူရင်ခုန်စရာတွေအများကြီးရရှိမယ်ထင်ပါတယ်ခင်ဗျာဟုတ်ပါရှင်အခုလက်ရှိစင်မြမမှာရက်နေတဲ့အဖွဲ့ရှိဖွဲ့တွေက၃ဖွဲ့ကတော့နောက်တစ်ပတ် live တင်ဆက်မှုမှာပါနိုင်မှာမဟုတ်တော့ပါဘူးရှင်ဟုတ်ကဲ့ကျွန်တော်ရဲ့လက်ထဲမှာအဆုံးဖြတ်ပရိသတ်တွေပေးထားတဲ့ voting တွေနဲ့အတူတူဒီကလူကြီးမင်းတို့ရဲ့အားလုံးရွေးချယ်ပေးထားတဲ့နောက်ဆုံးအဖြေရရှိနေပြီဖြစ်ပါတယ်ခင်ဗျာဒီစာရွက်ထဲမှာထွက်ခွာရမယ့်၃ဘွဲ့ရဲ့အမည်ရေးထားပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ရာလတ်တေကိုစတင်ပြီးတော့ကြီးညာပြီးတော့มาဖြစ်ပါတယ်နာမည်ခေါ်ခံရတဲ့ပြိုင်ပွဲဝင်တွေကကျေးဇူးပြုပြီးတော့အရှိကိုထွက်ပေးပါရှင်နေမင်းအိမ်ဆောအစေးမှုဟန်နီတုံးဝေအေလီယန်စ်လေးစားပါတော့ပရိသတ်များခင်ဗျာကျွန်တော်တို့ဒိုင်းလူကြီးတွေရဲ့အမှတ်တွေပြီးတော့ voting တွေပြီးတော့ Oridu SMS voting ထပ်ပေါင်းထားတဲ့နောက်ဆုံးရလတ်ပေါ်ပြလိုက်တဲ့အခါမှာအခုအရှိမရှိနေတဲ့လေးဘွယ်တဲ့ကဖောက်ခွာရမယ်သူရှိနေပါလေဟုတ်ကဲ့ပါရှင်ပရိသတ်ကြီးကပေးပို့တဲ့ Oridu SMS voting 40ရာခိုင်နှုန်းအရာဒီတဲ့ကပြိုင်ပွဲဝင်တွေရဲ့အဆင့်ပြောင်းလဲတွေကတော့အများကြီးဖြစ်လို့နေပါတယ်ကဲ
အဲ့တော့ဒီနေရာမှာ top 5ကိုရွေးချယ်ပေးမယ်ကျွန်တော်တို့ live ရှင်ပြိုင်မှုပထမဦးဆုံးအောင်မြင်သူကိုကြေညာပေးမှာဖြစ်ပါတယ်ထပ်ပြောပါမယ်ကျွန်တော်အောင်မြင်သူကိုကြေညာပေးမှာဖြစ်ပါတယ်ဒီရှေ့တဲကမှာပထမဦးဆုံးအောင်မြင်သွားတဲ့သူကတော့နေမင်းအိမ်ဖြစ်ပါတယ်ကောင်းယူပါတယ်စင်မင်းဘယ်ဘက်ကိုကြာပြီပါ Okay ခင်ဗျာ Soy Sim Mu Handy Tone Way ပြီးတော့ Alien လုံးပွဲကြာမှသေးတယ်ခင်ဗျာဒီအထက်ကမှနောက်တစ်ပတ်ရဲ့ Top 5မှာပါဝင်ခွင့်ရမယ်အောင်မြင်သူကိုထပ်ပြီးတော့ကြေညာมาဖြစ်ပါတယ်ခင်ဗျာအောင်မြင်သွားသူကတော့ Soy Sim Mu ဖြစ်ပါတယ်ကောင်းယူပါတယ်ပရိသတ်များခင်ဗျာအခုဆိုရင်ဟန်ဒီထုံးဝင်နဲ့ Aliens နှစ်ဖွဲ့ပဲကြာမာတော့တယ်ထုတ်ပယ်ခံရမဲ့သူရှိနေပါတယ်လို့အစိုးရတွေကပြောခဲ့ပါတယ်ခင်ဗျာအဲ့တော့ Facebook voting မှာ Aliens ဟာဒိုင်တွေရဲ့အမှတ်မှာဟန်ဒီထုံးဝင်ကဦးဆောင်နေပေမဲ့ Oridu SM voting ထပ်ပေါင်းထားတဲ့ရလက်အရာပထမဦးဆုံးဒီတစ်ခါထွက်ခွာရမဲ့သူကိုကြေညာပါမယ်နောက်တစ်ချိန်ထွက်ခွာရမယ့်သူကိုကြေညာပါမယ်။ထွက်ခွာရမယ့်သူကတော့ Aliens ဖြစ်ပါတယ်ခင်ဗျာ။စိတ်မကောင်းပါဘူးရှင်။ Honey Tone ကတော့ Pass ဖြစ်သွားပါတယ်။နောက်တစ်ဆင့်ကိုထပ်မံပြီးတော့တက်ရမှာဖြစ်ပါတယ ပရိသတ်များခင်ဗျာအခုဆိုရင်ပြိုင်ပွဲဝင်၄ယောက်သာကြာမာတော့တယ်အရင်ဆုံး၂ယောက်ကိုကျွန်တော်နာမည်ခေါ်มาဖြစ်ပါတယ်နာမည်ခေါ်ရင်ရှေ့ကိုထွက်လာပေးပါလာဒင်တိုင်မာကိုလာဒင်တိုင်နဲ့မာကို၂ယောက်ထဲက၁ယောက်ကထွက်ခွာရမှာဖြစ်ပါတယ်တိုင်းတွေရဲ့အမှတ်ပေးမှုမှာတော့ Latin Thai ကဒုတိယနေရာမှာအမှတ်အများဆုံးရရှိနေပါတယ် SMS voting ရဘလို့ပြောင်းလဲသွားမလဲဆိုတာကတော့မသိရသေးပါဘူးရှင်နှမျိုးစရာကောင်းစွာနဲ့ပဲထွက်ခွာသွားရမယ်သူကတော့အပြောတကားတွေကိုလျှော့စရာမဟုတ်ပါဘူးကြော်ညာဝင်ပြရစီကMRTV 4ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်နေပါတယ် Galaxy Star 2017 ပရိသတ်များခင်ဗျာအခုရှေ့မှာမြင်တွေ့နေရတဲ့ Latin Thai နဲ့ Marco အနိုင်ရရှိသူက Latin Thai ဖြစ်မလား Marco ဖြစ်မလားအခုကျွန်တော်နှမျောစွာနဲ့ပဲထွက်ခွာရမယ်သူကိုကြေညာมาဖြစ်ပါတယ်နောက်တစ်ချိန်ထပ်ပြောပါမယ်ထွက်ခွာရမယ်သူကိုကြေညာมาဖြစ်ပါတယ်ထွက်ခွာရမယ့်သူကတော့မာကိုဖြစ်ပါတယ်ခင်ဗျာစိတ်မကောင်းပါဘူးရှင်လာချင်းကတော့ best ဖြစ်သွားပါတယ်နောက်တစ်ဆင့်ကိုတက်ရမှာဖြစ်ပါတယ်ပရိသတ်များတွေ့တဲ့အချိန်မှာအခုဆိုရင်တော့ကျွန်တော်တို့နှစ်ယောက်သာကြာမာတော့တယ်နှစ်ယောက်စလုံးကလည်းတကယ့်ကိုအားပေးသူအပြည့်အဝရရှိထားတဲ့ငင်ငယ်လေးတွေဖြစ်ပါတယ်။ခီးနဲ့ဂျုံထန်းကရှေ့ကိုကြွားပါ။ဒီနှစ်ဖွဲ့တွေက2ယောက်ထဲက1ယောက်ကပဲ top 5မှာပါဝင်နိုင်မှာဖြစ်ပါတယ်။ Facebook voting မှာတော့ဂျုံထန်းကအမှတ်အများဆုံးနဲ့ဦးဆောင်နေပြီးဒိုင်လူကြီးတွေရဲ့အမှတ်မှာတော့ခီးကအမှတ်များပြီးဦးဆောင်နေပါတယ်။ဒါပေမဲ့လည်း Oridu SMS voting ရလည်းအရသူတို့ရဲ့ကံကြမ္မာပြောင်းလဲမှုကတော့ဘယ်လိုဖြစ်လာမလဲဆိုတာဒါဆိုရင်အနိုင်ရရှိသူကဂျွန်ထန်းကဖြစ်မလားခီးဖြစ်မလားရင်ခုန်စရာကောင်းနေပါပြီ
ီးရဲ့တီဆိုမှုကြည့်ပြီးအကဲဖြတ်ဒိုင်းလူကြီးမတ်ဖြူက You make me smile this time ဆိုတဲ့အကဲဖြတ်မှုကိုပေးခဲ့ပါတယ်။တစ်ဖက်မှာတော့ပြိုင်ဝင်ဝင်ဂျွန်တန်ကာရဲ့ရှစ်ပြိုင်မှုကိုအကဲဖြတ်ဒိုင်းလူကြီးကိုဖိုးကာကအရင်ကနဲ့မတူတိုးတက်လာခဲ့ပါတယ်လို့ comment ပေးခဲ့ပါတယ်ရှင်။လေးစားပါတော့အဲ့တော်များခင်ဗျာဒီတစ်ခါအောင်မြင်သူကိုကြေညာမှာဖြစ်ပါတယ်။top 5 table ရောက်သွားတဲ့အောင်မြင်သူကြေညာမှာဖြစ်ပါတယ်ခုနောက်နာကျွန်တော်တို့နည်းနည်းစကားနားထောင်တဲ့ခါမှာရှုပ်သွားမှာဆိုလို့နောက်တစ်ချိန်ထပ်ပြီးပြောပါမယ်ဒီတစ်ခါဒီနှစ်ယောက်တည်းကအောင်မြင်သူကိုကြေညာမှာဖြစ်ပါတယ်ခင်ဗျာ top 5 table ရောက်သွားတဲ့အောင်မြင်သူကတော့ key ဖြစ်ပါတယ်ဂျွန်တန်ကစိတ်မကောင်းပါဘူးခီကနောက်တစ်ဆင့်တက်သွားပါပြီ။ဒီလေဂျွန်ထန်ကလုံးဝဆင်ကောင်းပါဦး။ဒီငယ်လေးတွေညီမငယ်လေးတွေဒီလေလေးနေရာယူပေးပါ။ရှေ့ကိုတစ်ချက်လောက်ကြွားပေးပါ။ဒီလေဂျွန်ထန်ကဒီလေလာပါဦးညီလေး။ညီလေးပြိတ္တကြီးကိုစကားအခုဖြစ်နေတဲ့ခံစားမှုလေးတစ်ချက်ပြောပေးပါလား။ညီလေးဂျွန်ထန်ကဂျွန်ထန်ကရှေ့လေးကြွားပေးပါ။ဒီလေတို့ရှေ့လေးကြော်ပေးပါဂျွန်ထန်ကရှင်နေရခန်းစားချက်လေးကိုနည်းနည်းလောက်ဝေမျှပေးပါဟုတ်ကဲ့ပါရှေ့ဦးဆိုတာပေါ့เนาะဒီနေ့ဒီရက်ထိပို့ဆောင်ပေးရဲ့ဘုရားသခင်ကိုကျေးဇူးတင်ပါတယ်ပင်ဒူတရားအနေနဲ့ကျွန်တော်ပေါ့เนาะအမြဲအပေးနေတဲ့အရာဖေနဲ့မေအကူအမပြီးတော့ကျွန်တော်အရန်ချေရတယ်ကျွန်တော်အမြဲအပေးနေရပါတော့အမြဲဝမ်းသာချိန်နဲ့အမြဲအပေးရဝမ်းသာတဲ့ချိန်နဲ့ကျွန်တော်အနားမှာအမြဲရှိပေးရ we love group တွေကိုကျေးဇူးများတင်ပါတယ်လို့ဟုတ်ကဲ့ပါပြင်ဒီနေ့ဒီပေါ့နော်ကျွန်တော်တို့ train ပေးရ vocal ဆရာတွေရောဒီ dialogy 5ယောက်စလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ဘီအန်ဒီ Galaxy Star stuff တွေအကုန်လုံးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီရုပ်ထွက်လောင်းလဲကျွန်တော်တို့တခါမွေဘူးရဲ့ဝက်စားတွေနဲ့ပေါ့နော်ကျွန်တော်တို့အမြဲလောင်းကျွန်တော်တို့ပြင်ပေးတဲ့ Galaxy Star ဘင်Samsung အကိုတွေအမားတွေရောအများကြီးကျေးဇူးတင်ပါတယ်လို့ရောက်စီတိုင်းကိုဘုရားသခင်တာ၍ကောင်းချီးပေးပါစေကျွန်တော်ရှေ့လျှောက်ရဲ့အကောင်းဆုံးကျွန်တော်အနုပညာလမ်းခီးမှာကျွန်တော်အကောင်းဆုံးကြိုးစားသွားမယ်လို့ကျွန်တော်ဂရုပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တင်ပါတယ်ကဲညီလေးမာကိုစိတ်မကောင်းဖြစ်ပါနဲ့ညီလေးအရန်ကိုအားပေးမှုတွေအများကြီးလက်ရတယ်ကြိုးစားခဲ့တယ်ဆိုတာအားလုံးသိပြီးသားပါယင်ထဲမှာရှိပြီးသားပါနော်ပရိသတ်ကြီးနော်ကဲညီငယ်လေးပရိသတ်ကြီးကိုပြောပြပါဦးအရင်ဆုံးကျွန်တော်တောက်လျှောက်အားပေးနေတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်လို့ပြီးတော့အခုအရင်ပြောချင်နေတော့အိမ်မှာရှိနေတဲ့ဟိုအဖေနဲ့အမေပေါ့နော်သူတို့ဒီကိုရောက်လာပြီးတော့အားမပေးနိုင်ပေမဲ့အိမ်မှာတောက်လျှောက်အားပေးနေတဲ့အတွက်အရင်ကျေးဇူးတင်ပါတယ်လို့ပြီးတော့နောက်ကျွန်တော်ကိုဒီထိရောက်အောင်ခေါ်ဆောင်လာပေးတဲ့မားစလီတွေအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်နိုင်သူအားလုံးကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီလမ်းခရီးမှာဆက်ရှောက်နေမှာပါကျွန်တော်ကိုဆက်လက်အားပေးကြပါဦးလို့ကျေးဇူးတင်ပါတယ်မာကိုချစ်တဲ့ပရိသတ်ကြီးအတွက်ဆက်လက်ပြီးတော့ခွန်အားရနေတူစူးစမ်းပေးပါဦးကဲမာကိုဖိုက်တင်းနဲ့အေလီယန်စ်ကလည်းပြောပေးပါဦးချစ်ပရိသတ်တွေအတွက်ဟုတ်ကဲ့ဝမ်းတာဝမ်းနဲ့ဖြစ်ရတယ်ပေါ့နော်ကျွန်တော်တို့ဖွဲ့ရလည်းမဟုတ်ဘူးဒီကိုရဲ့ဒီညီကိုရဲ့နဲ့တူဒီနောက်တစ်ဆင့်တက်လမ်းကိုမရတော့ဘူးဆိုတော့သူတို့အတွက်ကျွန်တော်ဝမ်းနဲ့မိပါတယ်ကျွန်တော်အဖွဲ့အတွက်ကတော့ကျွန်တော်အနေနဲ့ဒီကျွန်တော်ညီကို9ယောက် aliens member တွေကဒီ galaxy style မှာတွေ့ခဲ့ကြတယ်ပြီးတော့အတူတူဒီ synthie ရောင်တက်ခဲ့တာဒါဆုလက်တစ်ခုပါပဲပြီးတော့နောက်ထပ်အရန်တမိုးရှိရဲ့ဆုလက်တစ်ခုကကျွန်တော်နာမည်ပေးထားတဲ့ Jupiter ဆိုတဲ့ fan လေးတွေပါသူတို့ကျွန်တော်တို့အမြဲတမ်းခွန်အားတွေပေးရဲကျွန်တော်တို့အမြဲတမ်းချစ်ပေးတယ်ဘယ်သူတွေဘယ်လိုပဲပြောပြောသူတို့အမြဲတမ်းကျွန်တော်တို့ဘက်ကနေရည်တည်ပေးခဲ့တဲ့အတွက်အရန်လဲချစ်ပါတယ်အရန်ကျေးဇူးတင်ပါတယ်လို့
ပြီးတော့ဒီကျွန်တော်တို့သင်စားပြတာပြည့်ရဲ့ဒီဆရာတွေ trainer တွေအကုန်လုံးကိုလည်းအရင်ချစ်ပါတယ်ကျေးဇူးတင်ပါတယ်လို့ပြီးတော့ကျွန်တော်တို့အမြဲတမ်းလိုအပ်ချက်တွေကိုအမြဲတမ်းပြောပေးတဲ့ဒီအားတိုင်းလူကြီးမင်းတွေကိုလည်းဒီကနေပဲကျေးဇူးတင်စကားတွေပြောလိုက်ပါရဲ့ပြောလိုက်ပါစေလို့ဝမ်းသာဝမ်းနဲ့ဖြစ်ရပါတယ်ခုခံစားချက်ကတော့ဟုတ်သူများတင်ပါတယ်ဟုတ်ကဲ့အားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲခင်ဗျာပရိသတ်ကြီးပိုင်တဲ့အစီအစဉ်ဖြစ်ပါတယ်ပရိသတ်ရဲ့အားပေးမှုကြောင့် Galaxy Star ဟာအခုထိရပ်တည်နေရဖြစ်ပါတယ်အစီအစဉ်အသစ်ဖြစ်တဲ့အတွက်ပရိသတ်များအတွက်အစိမ့်သက်သက်ဖြစ်ပေမဲ့လည်းအခုဆိုရင်ကျွန်တော် Facebook ကိုကြည့်လိုက်တဲ့အခါမှာ live ကအင်မတန်မှကျွန်တော်တို့ကောင်းတဲ့ comment တွေကြီးပဲအများကြီးပေးတာဖြစ်တဲ့အတွက် Facebook ပရိသတ်ကြီးချစ်ပါတယ်ခင်ဗျာเซ็นไปจะดูแลอย่างนี้ได้มั้ยရှင်ဒီမှာအားပေးနေရပရိသတ်များအားလုံးပဲနောက်တစ်ပတ်ကျရင်လည်းလာဖြစ်အောင်လာเนาะကဲအားလုံးပဲဘိုင်ဘိုင်တတာ good night ပါနောက်တစ်ပတ်ကျရင်ပြန်ဆုံပါမယ်ရှင်